နိုင်မဲစတူဒီရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူသရိုးတီစာရေးသားထားတဲ့တင်ញိုင်းတက်ဆက်ဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟာအခုမှပဲစိတ်အေးတော့တယ်ကွာတလန်းလုံးစိုးရင်လဲရတာတရားမပိတ်ခင်အချိန်မီရောက်ပါမလားလို့သူမတို့ရဲ့ကားလေးကစစ်တောင်းတရားကိုဖျက်ကျော်ပြီးတဲ့နောက်မှာတော့မြက်ပွင့်ဖြူကရင်မက်ကိုဖိချကပြောလိုက်ပြီးဘေးမှာကောင်းမောင်းနေတဲ့အကိုဖြစ်သူပြည်စုံကတော့ညီမဖြစ်သူကိုကဲကြည့်ရတဲ့။အော်မမီမီအောင်မိုင်းကုန်နေပြီးတော့မောင်းနေတာလေ။ညီမလေးကတစ်ချိန်လုံးတွတ်နဲ့ဘေးရောက်နေထိုင်ပြီးတော့လောနေတာကိုအကိုမောင်းလာတဲ့အချိန်လေးကြည့်အောင်ကံကောင်းလို့ကားကဘာမှမဖြစ်တာ။အကိုကလည်းဒီတတားညနေ6နာရီကျော်ရင်ကားလေးကိုပေးမဖြတ်ဘူးလေ။တော့ကြမမီရင်ဒီဘက်ကမှအိပ်ရမှာပေါ့။အေးလေအဲ့ဒါကြောင့်လေရန်ကုန်ဆင်းပြီးတော့တ냐အိပ်မယ်လို့ပြောတာပေါ့။အခုမောင်းလိုက်တော့လေရောက်တာပဲမို့လား။မောင်းရင်ဖက်အံမှာဦးလေးထွန်းတော့ညီမလေးတို့တ냐ထက်ပြီးစောင့်ရမှာပေါ့သူတို့ကမြောက်ရီကနေဖက်အံထီတောင်လာပြီးတော့ကျုံးနေတာပဲနောက်တ냐ထက်ဆောင်ရရင်အာနာစရာကြီးပြီးတော့မြောက်ရီလန်းကလည်းဘယ်နည်းအစင်းရမှမသိဘူးလေအကိုဖြစ်သူရဲ့အနိုင်မကန်စကားကပ်ပြောနေတာကြောင့်အကိုဖြစ်သူကိုအနိုင်မကန်စကားကပ်ပြီးပြောနေတဲ့မြက်ဝင်းကိုပြည့်စုံတယောက်သဘောကျစွာကြည့်မိပါတယ်ပွင့်ဖြူကိုတဲ့နေ့မှာမိဘနှစ်ပါးစလုံးကရင်မတော်တဆမှုနဲ့ကွယ်လွန်သွားပြီးဘွေးရပြီးကစားပြည့်စုံကပင်အကိုလိုရောမိဘလိုပါဆောင်းရှောက်ခဲ့ပြီးတော့မြက်ဝင်းကလည်းနေနေစိုးကျင်ပါတယ်အခုလည်းမန္တလေးမှာမိဘတွေရှိတုန်းကခင်မင်ခဲ့တဲ့မိတ်ဆွေဖြစ်သူကုံတယ်ဦးအောင်ထွန်းကမြောက်ရီမှာအခြေချနေတိုင်းကျင်းတဲ့အကြောင်းသတင်းရပြီးတော့ဖုန်းနဲ့စကားဆက်မိရင်ပြည်စုံတို့မောင်နှမကမြောက်ရီကိုလာလေပါဆိုပြီးတော့ဖိတ်ခေါ်ထားတာပါညီမတို့သူဟာဂျူရီယာနဲ့စာမေးပွဲဖြစ်ပြီးကြောင်းပိတ်ထားတာနဲ့တိုက်ဆိုင်ပြီးတော့တွားကျင်လို့နေပါတယ်ဒါကြောင့်ပြည်စုံကမအားလက်တဲ့ဂျားကပဲမြက်ပွင့်ကိုလိုက်ပို့ပြီးဖို့ဆုံးဖြတ်ပြီးတော့မောင်နှမနှစ်ယောက်သာကားတစ်စီးနဲ့ထွက်လာခဲ့တာပါညနေ6နာရီစစ်တောင်းတရားကိုဖျက်ပြီးတိမ်စီရက်ကိုရောက်တော့ညနေခင်းနေအောင်ဟာမရှိတော့တဲ့လောက်မှိန်ပြော့သွားပြီးအကျွင်းကျန်အလင်းဆက်တွေကဟိုတယ်ခွက်ဒီတယ်ခွက်နဲ့စစ်တောင်းတရားပိတ်လိုက်ခြင်းမှာခရီးသွားကားအားလုံးကဆက်သွားကုန်းဘက်မှာကားထိုးပြီးတော့ညအိတ်သူကအိတ်တနေရာမှာတဲခိုတဲ့သူတွေကတဲခိုကြပြီးဒီဘက်မှာတော့ကားသွားလာတော်တော်လေးကိုရှင်းသွားခဲ့ပါတယ်လမ်းရဲ့တစ်ဖက်တစ်ချက်မှာဝယုံတော်တွေထင်းရှူးပင်နေတဲ့အမျိုးမြင့်မတိလာတဲ့အုပ်အုပ်ဆိုင်ဆိုင်ကျုံတွေပင်တွေဟာညအမောင်ဖြော့ဖြော့ညနေခင်းလေပီထဲမှာတော့လှုပ်ရှားရင်းထိုးလို့နေပြီးစောင်းရသည်မို့လားမသိအေးတက်ကလည်းတိတိတတ်တာပူလာခဲ့ပါတယ်မြက်ပွင့်ဖြူကကားမန်လေးကိုအသာချကြည့်လိုက်တော့အေးမြစီးခဲနေလာတဲ့လေပီတွေဟာကားထဲကိုတလဟောဝင်လာပြီးတော့စိတ်ထင်လိုပဲလားမသိလူတီတကောင်ရဲ့အပုတ်နဲ့လိုအနံ့တစ်ခုရလိုက်ပါတယ်ဟာညီမလေးမှန်ပြန်တင်လိုက်ကွာလေစိမ့်နေအတိုက်မခံနဲ့အကိုတို့ကခရီးပန်းလာတာတော့ကြမခံနိုင်ပဲဖျားနေအောင်မယ်နော်ကဲတရားလေးကြိုလာပြီးတော့အကိုလေးတောက်လျှောက်မောင်းရတာကျုပ်တွေညောင်းနေပြီငါညမတက်လေမောင်းပြီနော်ရလားရပါရဲ့ကိုရဲ့ဘီလင်းတောင်ရောက်နေပြီပဲပွင့်ဖြူကခေါင်းငိမ့်ပြပြီးတော့မောင်နှမနှစ်ယောက်နေရာလဲလဲပြီးမြက်ပွင့်ကထိုင်ကုန်ကပတ်ပက်ကစပြီးတော့မောင်းလိုက်ပါတယ်ပြည်စုံကတော့ကားကုံအောက်ကခလုတ်လေးကိုပြုတ်ကကျုံးမိလှဲချပြီးမကြခင်မှာမိကနေအိပ်ပျော်လို့သွားပါတယ်အကိုထပါဦးဟမ်ညီမလေးဘာဖြစ်လို့လဲဘယ်ရောက်နေလဲဆိုတာညီမလေးလည်းမသိဘူးအကိုရဲ့မြက်ပွင့်ဖြူရဲ့ပြောကြောင်းကြပြကြရာထကြည့်ပြီးဘေးဘေးအညာကိုကြည့်လိုက်တော့ကာမီထူထားတဲ့နေရာကလွဲပြီးပတ်ဝန်းကျင်တစ်ခုလုံးကမှောင်မဲလို့လည်းနေပါတယ်လူတန်သူတန်ကင်းရှင်းပြီးတော့ပရိအော်တန်တွေတစ်ချက်လေးတိုက်တဲ့အတန်းမှာတစ်ပင်ချင်းထိကက်အတန်းတွေဓာတွေကိုသာကြားနေရပါတယ်ပြည်စုံဟာမျက်မှောင်ကျုပ်လိုက်မိပြီးကားကနာရီကိုကြည့်လိုက်တော့8နာရီနဲ့15မိနစ်တလန်းလုံးကောင်းမောင်းထားပြီးပင်ပန်းနေတာကြောင့်အိပ်ပျော်သွားလိုက်တာ2နာရီတသာလောက်ကြာသွားခဲ့ပါတယ်ညီမလေးအကိုပြောသလိုလန်ဒန်နာမည်မောင်းခဲ့တာဘာလို့ဒီတော်တွေရောက်လာလဲမသိဘူးအေကနာညီမလေးလမ်းမသွားတာတင်တယ်ကဲဘာမှမဖြစ်ဘူးမရင်မှန်တယ်လမ်းကိုပြန်ရှားမှာပေါ့လမ်းမတွေ့လေဘာမှမဖြစ်ဘူးကွာအကိုတို့မှစားစရာလေးပါတာပဲဒီမှာကားထိုးပြီးတော့အိတ်တာပေါ့မိုးလေးမှရှာမယ်လေနော်ညီမဖြစ်သူကြောက်နေမှာကိုခံမှန်းမိတာကြောင့်ကားကက်ဆက်ကိုဖွင့်လိုက်ပြီးတိတ်ဆိတ်သွားတဲ့ညမောင်ထဲမှာတခြင်းတန်ကညင်ညောင်းစွာနဲ့ပေါ်လာခဲ့ပါတယ်ကားသွားတဲ့လမ်းတစ်လျှောက်တွေ့ကြရတဲ့ဈေးပင်တွေထမ်းပင်တွေကျုံးပင်တွေဝယုံတို့တွေစတဲ့တောတွေဟာအလေးကျပေါက်နေပြီးတော့ဒီပင်တွေကိုကြည့်ရင်လည်းသူတို့ကားလေးလမ်းပြောက်နေပြီဆိုတာပြည့်စုံခံမှန်းမိပါတယ်ဒီတော့မှပဲရဲတင်းတက်လက်ခါကြားထိုးပြီးတမီးကန်ရင်လာနေတဲ့လူကိုတွေ့ရပြီးတော့သူဖော်နေတဲ့စစ်လိမ်မီဟာမီးရောင်ထဲမှာရဲကင်းနေပါညီမလေးနေအောင်ကွာရှေ့ကလာနေတဲ့လူတယောက်ကိုစိတ်မီမေးလျော်မယ်ဖြစ်ပါမလားသူခါကြားထဲမှာရဲတင်းကြီးနဲ့
တော့ကြညီမလေးတို့ရံပြုတ်နေအောင်ပဲပြီးတော့ညာကြီးမင်းလေဟိုလူအစ်ဟုတ်ပါမလားမကောင်းဆိုးဟာဖြစ်နေတော့ဟာဘယ်ကမကောင်းဆိုးဟာဖြစ်ရမှာလဲတစ်ခုတ်သမားပါညဘက်ဆိုရင်ဒီလိုပဲကွာတိုးလေးကိုဝါခုတ်သွားတဲ့လူတွေရှိတယ်ဟိုဒီမှာခင်ဗျဒီမှာဟိုနောင်ရင်ကျွန်တော်တို့လေဖအံကိုသွားတဲ့လမ်းလေးပျောက်နေလို့အခုရောက်နေတာဘယ်နေရာလဲဗျဒါဆိုတော့ခင်ဗျားတို့ဖအံကားလမ်းနေတော်တော်လေးကိုဝေးခဲ့ပြီဟောဟိုဘက်က4Kအခုဒီနေရာကတိုးအုံနဲ့ဒုံသမီမြေကြားအဆက်မှာဒီနေရာကဆက်သွားရင်ကြောက်ပဲရှိတော့တယ်ကားသွားလို့မရတော့ဟမ်ဟုတ်လားဒါဆိုကားလမ်းမကိုဘယ်လိုပြန်တက်လို့ရမလဲဗျကုညီပေါင်းဒီနေရာနဲ့နောက်ပြန်လှည့်ပြီးတော့နှစ်ပါလုံးလောက်မောင်းလိုက်ရင်လမ်းဆောင်တစ်ခုတွေ့လိမ့်မယ်အဲ့ဒီလမ်းရဲ့ဘယ်ဘက်ကိုကျုပ်ဝေးတန်တန်ဆက်မောင်းသွားတောအုပ်ခသေးသေးလေးတစ်ခုဖြစ်ရလိမ့်မယ်ပြီးရင်ရွာဟောင်းတစ်ခုတွေ့လိမ့်မယ်အဲ့ဒီနေရာကနည်းနည်းကျန်တော့ကြည့်တော့သွားဗျရွာဟောင်းကိုကြော်ပြီးတော့ဆက်မောင်းသွားရင်ဖအံသွားတဲ့ကားလမ်းမှာတွေ့ပြီနေ့ပဲဆိုတော့ဇွဲကပင်တောင်ကိုခက်ရည်ရည်မြင်ရတယ်ဗျကဲတော့ပြီဗျဟုတ်ကဲ့ကျေးဇူးပါနောင်ကြီးရေကဲဘာမှစိတ်မပူနဲ့ညီမလေးအကိုတို့တော့ရမယ်လဲအောင်သိခဲ့ပြီစိတ်အေးချပြီးတော့မောင်းသွားမယ်ဆိုရင်ရောက်မှာပဲအခုရောက်နေတဲ့နေရာက4Kနဲ့ဒုံသမီမြေကြားတိုးရင်းမှာတဲ့မောင်နှမ2ယောက်လည်းအပြေရှာမရနိုင်တဲ့ဘေးလေးတွေနဲ့ခရီးဆက်ပြီးတော့ထွက်လာခဲ့ပါတယ်လမ်းတစ်လျှောက်လုံးမှာမော်တော်ကားဆက်တန်တူတူလေးကလွဲပြီးတော့ပကတိငိမ့်သက်နေပြီးတစ်ချက်ဒုံသမီမျက်စီကရင်ငွေ့ပါလာတဲ့လေအေးတွေဟာတစ်ပင်တွေကိုတစုံတယောက်လှက်နေစွဲကန်လှုပ်လိုက်တယ်လို့တိရွက်တင်တဲ့တတိလေးတွေမြေပေါ်ပြန့်ကျဲလို့လာခဲ့ပါတယ်ညီမဖြစ်သူစီကတပြင်း6တန်ကိုကြားရပြီးတော့ဘာဒီတပြင်းချနေရလဲညီမလေးရဲ့အော်စိုးစိုးကလမ်းမတဲ့အကြောင်းပြန်ပြီးတတိယမိလို့ပါဘယ်ကနေပြီးတော့မှားသွားလဲဆိုတာစဉ်းစားလို့မရဘူးမဟုတ်ဘူးလေညီမလေးရဲ့ဘီလီမက်ကလာပြီးတော့မြန်ကလေးဘက်ကိုသွားရမယ်ဟာဘယ်ဘက်လမ်းကိုလိုက်သွားတော့မှားပြီပေါ့ဒါမျိုးဖြစ်တတ်ပါတယ်ကွာစိတ်ထဲထားမနေနဲ့ဟိုညီမလေးစိတ်ကြည့်တော့ခဏအိတ်ချင်အိတ်လေနော်တနားရီတသားလောက်အန်ဒီယေခင်းခင်းနဲ့မောင်းနေပြီးတဲ့နောက်မှာတော့မောင်နှမ2ယောက်စလုံးလေးလျှော့လိုက်တဲ့ပူပေါင်းတစ်လုံးလိုစိုးရိမ်စိတ်တွေပြေရောလို့သွားပါတယ်အကိုလာတော့ထွက်နေပြီနော်ဟုတ်တယ်ကွာဒီချိန်ဆိုရင်တော့လာထွက်ပြီပေါ့ဒီနေ့ကလာပြည့်ကြောင်2ရက်နေလေအပြေမှာပျော်စရိုင်းကိုရဲ့လာထိန်းနေတာပဲလေးရလေအေးလိုက်တာအဲ့ဒီအချိန်မှာပဲကားရှိကဖြစ်သွားတဲ့ဖုန်းကောင်ကြောင့်ကားပရိစောက်အောင်လိုက်ပြီးဘဲဘက်ကိုဆွဲလိုက်တော့မျက်ပွင့်ဖြူတယောက်အံ့ဩလို့သွားပါတယ်ဘာလို့လဲကိုဘာမှမညီမလေးရှေ့မှာဖုန်းကောင်ဖြစ်ပြီးသွားလို့တော်သေးတာပေါ့ကားဘာမှမဖြစ်လို့ကဲအကိုလိုမောင်းလာတာလေတော်တော်ခီးပေါက်နေပြီကားရက်ပြီးတော့ခဏနားအောင်မယ်ကွာအင်ဂျင်ကိုလည်းအနာပေးရင်ပေါ့မကောင်းလားဟုတ်တယ်ကိုအကိုဟိုရှိမှလေထိုင်လို့ရတဲ့အုတ်ခုံဖြူဖြူလေးတွေ့ရတယ်အဲ့ဒီနားထိမောင်းလိုက်ပါလားဩအေးကားလေးကိုဆက်ပြီးမောင်းလိုက်တော့အုတ်ခုံဖြူဖြူလေးကိုအမှန်တကယ်တွေ့ရပြီးလာတာနေတာဆိုတော့တိတ်ကိုင်းတိတ်ရွက်တည်းရဲ့အရှိကအုတ်ခုံလေးရဲ့အပေါ်မှာကွက်ကြားဟိုရွေ့ဒီရွေ့နေပြည်စုံဟာကားကိုလမ်းမပေါ်မှာရှက်ပြီးတော့တဘာဝအရာလမ်းမေးမြေသားကပြုတ်နေတာဆိုတော့လမ်းမေးလေးဆွေးမချရဲပါဘူးဒီနေရာလေးကတာယာလိုက်တာတော့ကိုစောစောကဟင်မာနေဝင်တချင်းနေရာတိုင်းပဲလာရောင်ကြောင့်သူမရဲ့အရေးကအုတ်ခုံရဲ့ညာဘက်ပြီးမြေပြင်ပေါ်မှာလူပကတိအတိုင်းပြပြပြင်းထင်နေပြီးတော့သူမရဲ့နောက်ဘက်မှာရက်နေရန်ရှိတဲ့အကိုဖြစ်သူပြည့်စုံရဲ့အရှိကိုလည်းခါထောက်နေတဲ့ပုံစံနဲ့အုတ်ခုံအစွန်းနာမှာမြင်နေရပြီးမျက်ပွင့်ဖြူကတချင်းစာနာတချို့ကိုဆိုပြီးတော့သူ့ရဲ့ကိုကိုလှည့်ပြီးအမေးမှာတော့နောက်ကပြန်ပြေးတယ်မကြားရပဲတိတ်ဆိတ်လို့နေပါတယ်ပြည်စုံရဲ့အရေးကိုကြည့်လိုက်တော့ခါထောက်နေတဲ့ပုံတံတန်အတိုင်းပဲအုတ်ခုံရဲ့အစွန်းမှာတွေ့ရပါတယ်အဲ့ဒါနဲ့သူမဟာအုတ်ခုံအစွန်းစီကိုစက္ကန့်နဲ့ဘေးတိုက်ကြည့်လိုက်တော့ဟမ်ဘသူမှမရှိပဲအုတ်ခုံပေါ်မှာထိုင်နေသူကသူမတယောက်သေးရဲ့ပါသူမဟာပြူပြူပြည့်တဲ့နဲ့ကားစီကိုကြည့်လိုက်တော့စတီယာရဲ့နောက်မှာကုန်းကုန်းကွက်ကွက်လှုပ်ရင်းနဲ့ကားကက်ဆက်ကိုလက်လန်းနေတဲ့အကိုဖြစ်သူကိုတွေ့ရပါတယ်ဒါဆိုရင်တော့အကူကကားလေးကတော့မစင်းရသေးပဲသူ့နောက်မှာခါထောက်ပြီးရက်နေတာကဘသူများပါလဲအဲ့ဒါနဲ့ထိတိပြပြလှည့်ကြည့်လိုက်တော့ဘသူကိုမှမတွေ့ရပါဘူးတစ်ပင်တစ်ကိုင်းတစ်ခုကအရေးလိုမျိုးမြင်နေတာဖြစ်မှာပါလို့သူမကိုသူမဖြည့်တွေးရင်းနဲ့အတန်ကိုမတုံအောင်ထင်ပြီးအကိုဖြစ်သူကိုလှမ်းပြီးတော့ခေါ်လိုက်ပါတယ်အကိုကြီးအကိုအေးလာပြီအနားကိုရောက်တော့ညီမဖြစ်သူမျက်နှာပြက်နေတာကိုမရေးမိပဲတော်တော်တာရတဲ့နေရာလေးကွာနော်ဒီလိုနေရာမျိုးလေးမှာတက်တက်လုံးနေသွားကျင်လိုက်တာအဲ့ဒီစကားကြောင့်မျက်ပွင့်ဖြူဟာထိထိပြပြဖြစ်သွားပြီးတော့ဟာအကိုကလည်းနမိတ်မရှိနမရှိငါညမအခုမှထူးထူးခြားခြားအတိတ်တွေနမိတ်တွေပြောလို့ပါလားဘလို့ဖြစ်တာတော့အကိုကားရကက်ဆက်မပိတ်ခဲ့ဘူးလားအဲ့ဒီအမေကြောင့်
ပြည်စုံရဲ့ပါဇက်ကအာမေရိကန်တိုတိုလီထွက်သွားပြီးသူ့ရဲ့စိတ်ထင်တော့ကက်ဆက်ကိုလည်းပေးကားဆက်ကိုလည်းတက်ခဲ့တယ်လို့ထင်တာပါဒါပေမဲ့တီတော့မတီကြတော့ပါဘူးဇဝေဇဝါနဲ့ကားစီကိုရှောက်သွားပြီးဒီနောက်တကားကိုဖွင့်ကြည့်လိုက်တော့ကက်ဆက်တွေကမီလုံးစိမ့်စိမ့်လေးလင်းနေပါတယ်။အော်ငါကလေကက်ဆက်မပိတ်ခဲ့ဘူး။ဒီနောက်မှာတော့ပြည်စုံဟာကက်ဆက်အခွေကိုအင်ကြီးကြားကနေထစ်ပြီးတော့ညီမဖြစ်သူထိုင်းနေတဲ့အုတ်ကုံလေးစီကိုခြေဦးလှစ်လာပြန်ပါတယ်။အဲ့ဒီခါမှာတော့နှာခေါင်းထဲမှာခရီးပန်းရင်နဲ့နေတိုးဝင်လာပြီးညကြီးမင်းကြီးဒီလိုတိုးနေမှာဘယ်နားမှာကခရီးပန်းရှိလို့လည်းမသိပါဘူး။ညီမလေးခရီးပန်းရင်နဲ့နေမရဘူးလား။မရပါဘူးကိုရဲ့ဒီနားမှာခရီးပန်းမရှိပါဘူး။အေးဟုတ်တော့ဟုတ်တယ်ဟာခရီးပန်းနဲ့ကြီးကဘယ်ကနေဘလို့ရောက်လာလဲမသိဘူးနော်။အကိုကလည်းဘာနဲ့မှမရဘူး။လာညီမလေးနားမှာထိုင်ပြီးတော့အမောပြေအောင်။အဲ့ဒီအချိန်မှာပဲမြက်ပွင့်ဖြူရဲ့နားလေးကိုကြီးစီတန်တစ်ချက်ကြားလိုက်ပြီးတော့အကိုကြီးစီတန်ကြားရင်နော်အေးကြားရပတ်ဝန်းကျင်ကိုလှည့်ကြည့်လိုက်တော့ကြီးစီတန်နဲ့တူလှုပ်တော့မီးရောင်လေးတွေကန်ပြီးတော့လူတွေစုရှောက်လာတာကိုမပြီးဟိုတဲဝါတွေ့ရပါတယ်ဟမ်အကိုအဲ့ဒါအတူပါချလာတာလားမသိဘူးနော်အေးဟုတ်မေးကွာညာရင်မင်းအကိုရဲ့ဒီအချိန်ကြီးမှာအတူပါလာချရတယ်လို့ဩဒါကသူတို့ရွာတယ်လေဖြစ်နေမှာဗောညီမလေးရဲ့ကြည့်နေတဲ့အချိန်မှာပဲအတူပါအကောင်ထက်လာတဲ့လူနှစ်ယောက်အပါဝင်လူတွေစုကသူမတို့ထိုင်နေတဲ့နေရာတက်တဲ့စီကိုရှောက်လာပြီးကြီးစီတန်ကကြေတဲ့ကြေလာပါတယ်အကိုညီမလေးတို့ထိုင်နေတဲ့နေရာကိုတက်လာနေတယ်လို့ပဲနော်အေးကွာအကိုတို့တော့ဝင်တိုင်းမြုံပဲထပ်တာညီမလေးမထိုင်နေတော့အတူပါပေါ်တဲ့လူတွေစုကသူတို့ကိုမြင်မုံမရပဲရင်နံစီမီခွက်တွေကိုကင်မြောင်ပြီးရှောက်လို့နေပါတယ်မီးရောင်ကအပေါ်ကိုပြထွက်နေပြီးတော့အတူပါခေါင်းတလားကလွဲပြီးသူတို့ရဲ့မျက်နှာကိုတော့တဲတဲကွယ်ကွယ်မမြင်ရပါဘူးဟဲ့လူတွေခင်ဗျားတို့လမ်းမနေပြီဗျာဒီမှာလူတွေထိုင်နေတာတိုက်မိအောင်ပဲဗျတိုက်မိဖို့အတွက်ဝါးရပြန်စားတော့အလိုမှာអော်ပြီးတော့တတိပေးလိုက်တဲ့အခါမှာတော့အတူပါအကောင်ထမ်းလာတဲ့လူနှစ်ယောက်ရောတခြားလူတွေပါပြုံးကနေပဲကြက်ပြောင်ငှက်ပြောင်ပျောက်သွားခဲ့ပါတယ်အဲ့ဒီအချိန်မှာတော့လူသေးကောင်အပုပ်နံကြီးထောင်ကနေရလာပြီးမောင်နှမနှစ်ယောက်သာကြက်သိန်းကြီးပြန်ကနေထားလို့ညီမလေးအကိုလို့သူရဲ့လက်ကိုအာကိုတကြီးဆွဲကင်လိုက်ပါတယ်ပြည်စုံလေတစုံတစ်ခုကိုတရိယာပြီးကင်ထားတဲ့တမီနဲ့အုတ်ကုံလေးကိုထိုးကြည့်လိုက်တော့သူတို့ထိုင်ခဲ့တဲ့အုတ်ကုံလေးဟာထင်သားသလိုရိုးရိုးအုတ်ကုံမဟုတ်ဘဲနဲ့လူသေးမြုပ်တဲ့အုတ်ကူတလုံးရဲ့ပါကဲညီမလေးမကြောက်နဲ့လာအကိုတို့ကားပေါ်ပြန်ကြမယ်ပြည်စုံဟာလှမ်းထွက်ဖို့ခြေလမ်းပြင်လိုက်တော့တချင်းတန်တစ်ခုကြားလိုက်ရပြီးဂျာကင်တွေကကက်ဆက်ခွေကိုဆွဲယူလိုက်တော့တချင်းတန်ကကက်ဆက်အခွေတွေကထွက်နေတာကိုထိတ်လန့်ဖွယ်ရာကြားလိုက်ပါတယ်ပြည်စုံလေကက်ဆက်ခွေလေးကိုပြစ်ပေါက်လိုက်ပြီးကက်ဆက်ခွေကလူတီကောင်မြုပ်ထားတဲ့အုတ်ကုံနဲ့ထိပြီးတော့တစားစီလွင့်စင်လို့သွားပါတယ်ပြည်စုံလေညီမတို့သူကြောက်နေမှန်းသိတာကြောင့်တတွတ်အားပေးရင်နဲ့စက်ကိုကမန်းကလေးနှုတ်လိုက်တော့ကားဆက်ကနိုးမလာခဲ့ပါဘူးလို့ပေါ့ကိုရဲ့ညီမလေးတို့ဒုက္ခရောက်ပြီနဲ့တူတယ်ညီမလေးကြောက်လာပြီအေးပါညီမလေးရဲ့မကြောက်နဲ့အကိုရှိတယ်ကားတကားတွေအားလုံးလောချထားတာပဲကွာဘာအနေမှမရှိဘူးနော်အဲ့ဒီအချိန်မှာကားကြီးကစက်မနိုးရပါပဲနဲ့တအီအီနဲ့ရှေ့ကိုသွားနေတာပြေဆုံးတတိထားမိပါတယ်အကိုကားကြီးကရွှေ့နေလားမသိဘူးနော်လှုပ်ပါအောင်ဖျားပြေဆုံးဟာညီမရဲ့အဖြေကိုပြန်မဖြေအားသေးပဲတွေးပြက်နေတဲ့စိတ်ကိုတင်းပြီးတော့ကားတကားကိုဖွင့်အောက်ဘက်ကိုကြည့်လိုက်တော့သူတို့ကားလေးကလမ်းပေါ်မှာမဟုတ်တော့ပဲကြီးမားလာတဲ့တရဝါတကောင်ရဲ့ကျိုးပေါ်မှာတင်ထားတာကိုတွေ့ရပါတယ်ဘိန်းတစ်ခုကတရဝါကြီးရဲ့ပကုံးပေါ်မှာရှိပြီးကြံတဲ့နောက်ဘင်းကခါအောက်ပိုင်းခြေထောက်ပေါ်မှာတင်ရသားနေပါဟမ်မတရေစီဟာကောင်းလာတဲ့တရဝါကြီးကကက်တရာလမ်းပေါ်မှာဝယ်ရမှောက်ရတာအနေထားနဲ့ကားလေးကိုကျိုးပေါ်ထိုင်ရင်တရွေရွှေနဲ့သွားနေပါတယ်ပြည်စုံကပြတင်းမောက်ကအကြည့်တရဝါကြီးဟာလေဘင်းကအစ်စ်လဲလာပြီးနောက်ပြန်လှည့်ကြည့်နေစုံသွားပြီးတော့အမလေးမျက်လုံးနဲ့နှာခေါင်းတွေမရှိပါပဲမျက်နှာပြင်တစ်ခုလုံးပါဇက်ကြီးနဲ့သာပြည့်နေတဲ့အကောင်ကြီးကတွားပြေးပြလိုက်တော့မောင်နှမနှစ်ယောက်စလုံးလိပ်ပြလွှင့်မတဲ့လက်ဖြန့်ပြီးရှင်ထဲမှာအေးကနေဖြစ်သွားပြီးတော့ဘာကူမှမသိတော့ပါဘူးမှောင်ကြီးမဲကြီးထဲမှာမမြင်မဆန်စွပ်ပြေးနေရပြီးဘဲကိုရောက်နေမှလည်းမသိတိုးထဲမှာလမ်းဆူလို့လည်းမမြင်ရပဲခြေဦးတရာကိုသာအသက်လူပြေးနေရပြီးနောက်ကပိဋကတရေကြီးကလည်းထက်ချက်မကွာလိုက်နေမှန်းအလိုလိုသိနေပါတယ်အပုံနဲ့ကစူးစူးဝါးဝါကပ်ပါလာပြီးတော့အဲ့ဒီအနံဆိုကြောင့်ပြင်းရင်လွှာရင်အန်ချမိတာလေဘယ်နဲ့ချင်းရှီမန်မသိတော့ပါဘူးဘိုက်ထဲမှာလည်းဘယ်လိုအစားမှမရှိတော့ဘဲနဲ့၆ကက်ကအာရင်တို့ကကုန်ခန်းလို့လည်းနေပါတယ်တကယ်တော့ခန္ဓာကိုယ်မှာ
အားရင်တစ်စက်မှမရှိတော့ဘဲနဲ့ကြောက်စိတ်ကတွန်းပို့နေတာကြောင့်သာတရကြံပြေးနေတာပါပကုံနှစ်ဘက်ကြားကငုံငုံကြီးထိုးထွက်နေတဲ့ပါဇက်အခေါင်းကြီးနဲ့ပိတာသေးရဲ့ပုံကြီးဟာသူတို့ရဲ့နောက်ကိုခြေတံပေးကလိုက်လာပါတယ်ရသမျှဘုရားစာတွေကိုယူရင်းနဲ့အာကောင်တွေကြောက်လာပြီးအသွေးသားတွေကရေကိုလည်းမမတ်မော်မော်တောင်းတလို့လာခဲ့ပါတယ်ဒီတုန်းမှာပဲဝေယုံမင်းဂျားရဲကလာရောင်ပြပြထိုးကြနေတဲ့နေရာမှာရေအိုင်တစ်ခုမြင်လိုက်ပြီးတော့ဟင်ရေတွေဟုတ်တယ်ဒါရေအိုင်ပဲရေအိုင်လေးကိုခုန်ဆင်းလိုက်ရင်ကောင်းမလားလို့သူ့ကိုယ်သူတွေးလိုက်တဲ့အချိန်မှာရေအိုင်အလဲကကြည်မာထွားကျင်းလာတဲ့တောစင်ရိုင်တစ်ကောင်ကိုမြင်လိုက်ရပြီးစင်ကရိုးရိုးစင်မဟုတ်အဖြူစွတ်စွတ်စင်ကြီးဖြစ်နေမယ်မယုံနိုင်စပဲတွေးလိုက်ပါတယ်ဒီတုန်းမှာပဲနှာခေါင်းဘက်မှာကက်ပါလာတဲ့အပုပ်နံကြီးကဖြုတ်ကနေပြုတ်ကွယ်သွားပြီးတော့ခန္ဓာကိုယ်မှာရှိတဲ့တေးတေးလေးကြံခဲ့တဲ့ခွန်အားတွေလည်းမီးတော့ငင်းတယ်လို့ငင်းသွားခဲ့ပါတယ်ရေအိုင်ဆက်မှာပုံရသားလေးလဲကျသွားပြီးတော့ရေကန်ရဲ့လဲမှာစင်ပြူကြီးကသူ့ရှိရာကိုတရွေ့ရွေ့ရောက်လာပြီးပြည်စုံရဲ့နဖူးပေါ်မှာတင်ငယ်စိုးကြောင့်လေချွေးစည်းတွေဟာတလင်းလေးနဲ့ကျလာပါတယ်စင်ကြီးလာရလမ်းကြောင်းကနေဝေးတဲ့နှမြဝေးစီဖို့တရွေ့ရွေ့သွားဖို့ကြိုးစားပြီးဒိုးရီတထောင်စစ်တွေရင်မက်တွေကလည်းအမမပွန်းရှာကွဲပြဲလို့သွားပြီးတော့လူကတော့နေရာကနေမရွေ့တော့ပါဘူးစင်ကြီးကကန်ဆက်ကိုရောက်လာပြီးရေကိုနှောင်မောင်းနဲ့ဆုပ်ပြီးတော့ဖြန်ပေးလိုက်ပါတယ်အေးများလာတဲ့ရေစက်တွေစီစဉ်ဆွဆွသွားတာသိရပြီးမျက်လုံးဖွင့်ကြည့်လိုက်တော့ဝါးကြီးတောက်ကရေတွေနဲ့မျက်နှာပေါ်လောင်းပြီးနေတဲ့ကရင်အဖိုးအိုတယောက်ရဲ့ပါလူလေးတတိယလာပြီလားကျွန်တော်ဘယ်ကိုရောက်နေရလဲဗျလူလေးအခုရောက်နေတာနာကိုစီးဆိုတဲ့ရွာလေးပဲအဘရဲ့ဇာတိရွာပေါ့ကွမင်းတို့မောင်နှမလမ်းပေါ်မှာကားပြက်ပြီးတတိမိနေတာတွေ့လို့အဘနဲ့ရွာသားတွေတေးလာခဲ့တာဒါဆိုညီမလေးရောဟင်လူလေးညီမလေးကစောစောကတင်တတိယလာလို့နှလုံးညီစီတိုက်ပြီးပြန်အိပ်ပြောအောင်တိတ်ထားလိုက်တယ်လူလေးကိုလည်းစိတ်တိုက်ဖို့အဘစောင့်နေတာဩဟုတ်ကဲ့ပါအဘရဲ့ဒါနဲ့အဘဘာတူလဲဟင်အဘနာမည်ကစောစာဖိုးအားတဲ့ဒီနေ့တဝိုက်မှာတော့အဘကိုဖိုးပက်ဆန်လို့ခေါ်တယ်ကွလူလေးကစိတ်တော့ဖို့ကဲအဘယူလန်အောင်မယ်ကွခေါင်းရင်းမှာထောင်းထားတဲ့အနီရောင်ပိတ်စာကြည့်ထားတဲ့ဝက်စစ်ဘိုးတစ်ခုကိုလှမ်းပြီးယူလိုက်ပြီးတော့ရွှေဝါရောင်စီလုံးလေးတစ်လုံးလက်ဝါးပေါ်တင်ပြီးလိုက်ပါတယ်ကဲရော့ဟောဒီစီလုံးလေးကိုမျိုးချလိုက်တောက်လိုက်ပါလူလေးရေလူလေးတို့မောင်နှမကမမြင်သေးတဲ့ပရလောကသားတွေကိုမြင်ထားတော့နှလုံးကမငြိမ်ဘူးကွမဟုတ်ဆိုရင်တက်တက်လုံးတခုခုဆိုရင်ရင်တဲ့ထိထိနဲ့အမြဲတမ်းလက်နေမှာအဲ့ဒီလိုမဖြစ်ရအောင်လို့အခုတိုက်တဲ့စိတ်ကိုယုံယုံကြည်ကြည်တောက်ပြီးတော့အိတ်လိုက်ပါကွယ်စီလုံးလေးရဲ့ချုံမီးလာတဲ့ရင်ထဲကရင်တစ်ခုလုံးအေးမြသွားပြီးအသွေးအသားနဲ့အကြောလေးကိုအစာအင်္ဂါတစ်စင်ပြက်နှံ့သွားတယ်လို့ရှင်တင်းတင်းနဲ့နေလို့ကောင်းသွားပါတယ်မကြမီမှာမျက်ခုံတွေလေးလာပြီးဘာကူမှမသိနှိမ့်ချိုက်စွာပဲအိမ်မောကြလို့သွားပါတယ်အိယာကနိုးလာတော့ခေါင်းတစ်ခုလုံးကြည်လင်းနေပြီးအာအင်ပြပြိုးသွားတယ်လို့ခံစားလိုက်ရပါတယ်အော်အခုနိုးလာပြီလားအေးညီမလေးကဒီမလေးအခုနိုးလာရင်စားဖို့တဲ့အဘကကုံချင်းပေါင်းနဲ့နှံတောင်ပြင်ပေးခဲ့တာအဘကတော့ကိစ္စရှိလို့တဲ့အပြင်ကိုထွက်သွားတယ်။အိုတကယ်လို့ရေချိုးချင်နေဆိုရင်ဒီမှာရေချိုးတဲ့ရေတွင်းရှိတယ်။ဘဘပြပေးခဲ့လို့ညီမလေးကချိုးပြီးပြီ။အေးဒါဆိုလေအကိုလေးရေချိုးလိုက်အောင်မယ်ပြီးမှစားတာပေါ့။ဟုတ်အကိုဒါဆိုညီမလေးလိုက်ပြမယ်နော်။ရေကအေးမြကြည်လင်နေတာကြောင့်ပြည့်စုံလေတဝကြီးချိုးပြလိုက်ပါတယ်။လမ်းမဘက်ကိုအမတ်တမဲ့ကြည့်လိုက်တော့ရှစ်ထားတဲ့ကားလေးကိုပုံစံမပြတ်တွေ့ရပြီဒီတော့မှပဲကားအတွက်စိတ်ပူဖို့တတိရပါတယ်အဖိုးနဲ့ရွာသားတွေကကားကိုဒီအထိရောက်အောင်ဘယ်လိုရွှေ့ပြီးတော့ယူလာခဲ့တာလဲတို့ပါသေးရဲ့ငါတို့ကားလေးဘာမှမဖြစ်လို့ပြည်စုံဟာအိမ်မော်ကိုပြန်တက်လာပြီးအဝိစားလေးပြီးတော့ညီမယူလာပေးတဲ့ကောင်းချင်းပေါင်းကိုစားဖို့ပြင်လိုက်ပါတယ်ထူးခြားတာကကောင်းချင်းပေါင်းဟာစောစောတုန်းကအတိုင်းအငွေတထောင်ထောင်နဲ့ပူနွေးလို့နေပါတယ်စားကြည့်လိုက်တော့အခုကောင်းချင်းပေါင်းဟာအနူးညံ့ဆုံးနဲ့အရသာအရှိဆုံးလေးဖြစ်နေပြန်ပါတယ်ကောင်းချင်းပေါင်းစားလို့တဝက်လောက်ရှိသွားတဲ့အခါမှာအပြင်ကပြန်လာတဲ့အဘကိုတွေ့ရပြီးတော့ကရင်အမျိုးသားအင်ကြီးကိုမဝေ့ပဲအပေါ်အဖြူပစိုးပြူနဲ့ခေါင်းမောင်းဖြူစီးထားပြီးတော့အညူရောင်လွယ်အိတ်ကိုလည်းဘေးမှာလွယ်ထားပါတယ်။အော်ဘဘပြန်လာပြီလား။အေးကွယ်သမီးတို့မောင်နှမနှစ်ယောက်စလုံးခေါင်းထဲမှာကြည်လင်သွားပြီလား။ဟုတ်ကဲ့ဗျကြည်ကြည်လင်လင်ပဲသမီးတို့မောင်နှမရဲ့အသက်ကိုကယ်ခဲ့လို့အဘကိုကျေးဇူးများကြီးတင်ပါတယ်အဘရဲ့။ဟုတ်ပါတယ်ဗျကျွန်တော်တို့မှာအဘပေးတဲ့အသက်ပဲရှိပါတော့တယ်။ဘာမှထူထူကျေးဇူးတင်စရာမလိုပါဘူးကွယ်ဒုက္ခရောက်နေတဲ့လူတွေကိုကဲရမယ်ဆိုတာ
အဘာတို့မဖြစ်မနေလုပ်ရမယ်နိစ္စတူဝဝတ္တရားလူလေးတို့သာနောင်ခရီးသွားပြီဆိုဂယုစိုက်ဖို့တချို့နေမြေတွေကကျန်းနေကွယ်မနေ့ကကျွန်တော်တို့ကားရက်ထားတဲ့နေရာကျန်းနေပေါ့နော်အဲ့ဒီလိုဆိုရမှာပဲမင်းတို့မောင်မြသားအကြောင်းကိုမသိပဲတချင်းသွားဖွင့်လို့ဖြစ်သွားတာကွယ်မနေ့ကမင်းတို့ထိုင်ခဲ့တဲ့အုတ်ကူကမောင်မြသားမြုပ်ထားတဲ့တင်းချိုင်းပဲသူကသူ့တင်းချိုင်းရှိတဲ့တွိုင်းမှာတချင်းဖွင့်တာဆိုတာတီးတာလုံးဝမကြိုက်ဘူးပုံမှန်အားဖြင့်တော့ကြောက်လန့်လေးမရှိပါဘူးကွယ်ကြောက်တာကျန်းဆိုရင်သူ့ဘဝကလည်းကျန်းနေကွယ်တကယ်တော့သူကဒီနေသားမဟုတ်ဘူးသူတည်သွားတော့ဘယ်တင်းချိုင်းကမှသူ့ကိုလက်မခံဘူးလေကွယ်အဲ့ဒါကြောင့်အဘကိုယ်တိုင်သူ့ကိုခေါ်ပြီးတော့ဒီနေရာမှာနေရာပေးပြီးတော့မြုပ်ထားခဲ့တာကဲလူလေးတို့မောင်နှမနှစ်ယောက်လေးနေကောင်းသွားပြီဆိုတော့ခရီးဆက်ကြပေါ့ဒီကနေကောက်ရီသွားမယ်လမ်းကိုဘာမှညွှန်ပြပေးလိုက်မယ်အဘအချိန်ရမယ်ဆိုရင်လေစောစောကအဘပြောတဲ့မောင်မြသားရဲ့အကြောင်းလေးပြောပြပါလားကျွန်တော်စိတ်ဝင်စားလို့ပါဒီကနေကောက်ရီက3နိုင်လောက်ပဲကြာမှာဆိုတော့မှီပါတယ်လူလေးတို့စိတ်ဝင်စားတယ်ဆိုတော့အဘလည်းပြောပြမယ်ကွယ်တကယ်တော့မောင်မြသားဆိုတာ1940လောက်ကဂီတနဲ့တီးတီးချင်းကိုအင်မတန်ခုံမီမြင်လို့တဲ့လူအလုတ်ကင်ကလည်းမြေပေါ်ကျုံပေါ်တဝိုက်ကပြင်စလူစိတ်ကြီးအဲ့ဒီတဝိုက်မှာလှိတဲ့တန်နဲ့ရွာစဉ်လှည့်ပြီးတော့စက်ထုတ်တွေတီးတီးချင်းတွေကိုဓာတ်ဆက်ဖွင့်ပြီးပြစားတဲ့လူတစ်ယောက်ကွယ်သူ့ရဲ့ဖြစ်ကတော့ကွယ်ပြင်စလူမြင့်တိုင်စုံစင်းလာတဲ့ပေါင်မိုးပါတဲ့တမန်တစင်းဟာရုပ်ကြီးကုန်းရွာထိပ်ကိုထိုးဆိုင်လာပြီးတော့တမန်ကြီးဟာရွာစဉ်တစ်ချောင်းဓာတ်ဆက်လှည့်လေဖွင့်ပြတဲ့မောင်မြသားရဲ့တမန်ပါအခုလေယူကုန်းရွာမှာရှိတဲ့ပတ်တီကြီးဦးဘိုးတော်ရဲ့အလုံမှာဓာတ်ဆက်ဖွင့်ဖို့ငှားထားတာကြောင့်ရောက်လာခဲ့တာပါမောင်မြသားရဲ့တမန်ကိုမှတ်မိနေကြတဲ့ရွာရဲကကလေးတွေကတော့တယောက်တစ်ပေါက်နဲ့အော်ဟစ်ပျော်နေကြပြီးတော့မောင်မြသားရဲ့နားကိုဝိုင်းအောင်ပြေးလာပါတယ်တချို့ကလေးတွေဟာလှေပေါ်ကိုခုန်တဲ့ခုန်စင်းနဲ့ကစားနေပြီးသဘောကောင်းလာတဲ့မောင်မြသားဟာဘာမှမပြောကလေးတွေလို့သမျှပြုံပြုံကြီးသာကြည့်နေပါတယ်ပွဲငန်းလာတဲ့ရွာရဲရဲ့ဒလေးကလည်းသူတို့ခမပွဲလန်းတပင်ရှိကမှတက်ဆက်ကိုနားထောင်ရင်းနဲ့အပန်းဖြစ်ရပြီးပုံမှန်ချင်းဆိုတော့ထမင်းတလို့အတွက်လေရင်းမှာကျွန်းနေဖက်ပြီးအလုတ်လုပ်ရပါတယ်တက်ဆက်နဲ့ပတ်သက်ရင်တော့အဲ့ဒီနေ့တဝိုက်မှာမောင်မြသားကနာမည်ကြီးပြီးအလူရှိတာကြောင့်တက်ဆက်ငှားရင်မောင်မြသားလာပြီးဆိုတော့ကလေးတွေသာမကရွာမှာရှိတဲ့ကာလာသားတွေကလည်းပျော်ကြပါတယ်အခုလေကာလာသားတတိုက်ကမောင်မြသားကိုတွေ့တာနဲ့ငါထင်သားပဲဥတော်ရဲ့အလူလုံးမယ်ဆိုတဲ့ကမောင်မြသားကိုခေါ်မှာပဲလို့အခုတော့ထင်တဲ့အတိုင်းပဲဟေးကိုရင်လုံးမောင်ကလေးဗျာဒီရွာတကြောမှာအလူလုံးလို့တက်ဆက်ငါရင်တက်ပြားဆုံးသူကခက်ရှားရှားဗျမောင်မြသားပဲရှိတာလေအေးဒါတော့ဟုတ်တယ်ကွာအိုးမေးတော့မလို့မောင်မြသားတကြီးမင်းကမင်းကိုဒေရောက်လာတာနဲ့အလူအိမ်ကိုမတော်နဲ့တဲ့သူ့စီကိုအရင်ဝင်ခဲ့အောင်နဲ့ငါ့ကိုမနေ့ကပြောခိုင်းတာလားကွာဟုတ်ကဲ့ကိုရင်ထွန်းညိုကျွန်တော်အခုပဲသွားလိုက်ပါမယ်အေးသွားတာတော့ဟုတ်တယ်နော်တကြီးကြိုက်တက်ပြားတွေရောပွားရလားတော်ကြနေပါမလာရင်အဖိုးကြီးကစိတ်ကူနေုံပဲပါပါတကောဗျာအခုမြို့မှာခေစားနေတဲ့ရွှေကြီးညိုလာရင်ဒေါသနဲ့အပြစ်တင်ဆိုတဲ့ရွှေကြီးညိုတက်ပြားပြဆက်အစ်စ်လေယူလာခဲ့တယ်ဗျကောင်းနေဟီးကောင်းနေတကြီးကြိုက်လေးတွေပေါ့တို့တော့စင်ပြူတော်မှီပြီးတော့ကြံဆုပ်ရသေးတကွာငိုင်းဆိုင်နဲ့ကိုမြသားတယောက်တကြီးအိမ်ရှိဟာရွာလန်းတိုင်းပဲထွက်ခွာလို့သွားပါတယ်တော့ကိုမြသားကြီးပါလားစိုက်နဲ့ဘယ်သွားမလို့တော့ကျမတို့အိမ်တော်ငယ်ဆောင်မကြည့်တော့ပါလားနောင်နာစီကအတန်ကြားလို့လှည့်ကြည့်လိုက်တော့ဝါစီယိုခက်လာတဲ့ချောင်းဝိုင်းတွေကလာပြီးပြောလိုက်တဲ့သူကအသက်25နှစ်အရွယ်မေဒီဆိုတဲ့မိမိပြိုလေးပါနှစ်ဖူးကမောက်ကိုလုံးကိုပေါက်ကခက်ပြေးပြေးနေခြေတံလက်တံတွေကလည်းအတန်ငယ်ကြည့်ပြီးတော့အဲ့ဒီအခက်ခါကခေစားတဲ့တရက်တဲ့လုံးကြီးကိုခက်တိုလေးဝစ်ထားပါတယ်။အော်မေဒီပါလား။တော်သေးတာပေါ့ကိုမြတ်တာရဲ့ကျမနာမည်ကိုမှတ်မိသေးလို့မိသွားပြီထင်လို့ကဲပြောစမ်းပါဦးလောနဲ့အိမ်မှာဖင်ရင်းအောင်များတအောင်တည်းထိုင်သွားပါအောင်တော်ရဲ့မေဒီရဲ့တရင်တင်းအပြောကြောင့်အာနာသွားပြီးကြံဝိုင်းလေးကိုဝယ်လိုက်ပါတယ်။ကိုပြေပေါ်မှာတော့အကျန်းခရတေးထားတဲ့ကျင်းလင်မန်ရှိပြီးမောင်မြသားလည်းထုတ်ပိုးထားတဲ့လွဲအိတ်ဒီကိုချပြီးတော့ကိုပြေပေါ်တင်ကလက်ထဲမှာပိုက်ထားတဲ့အော်လန်ကြီးကိုလည်းဘေးမှာချထားရင်းနဲ့မမေ့ပါဘူးမဲတီရဲ့ကိုနမများမေ့စရာလူတွေမှမဟုတ်တာကျုပ်လူကရွာစဉ်လှည့်ပြီးတွားလာနေရတာဆိုတော့တခါအရောက်ကျေးသွားတာတော့ရှိတာပေါ့ကျေးဇူးပါတော်ကြီးအဲ့ဒီလိုအပြောကောင်းတာနဲ့ပဲဒီကကိုမြသားကိုခင်နေရတာကဲရော့အခါကြီးတစ်ခွက်တော့ရှင့်တွေငကြောက်ဖို့လေးလေစီးသွားပြီးတော့စိန်လန်အောင်မယ်မောင်မြသားဟာရှင်တွေးကိုကြက်ကနေကုံအောင်မိုးချရင်းနဲ့မဲတီအကြောင်းကိုစဉ်းစားလို့နေပါတယ်မဲတီဟာမိခင်ဖြစ်သူဒေါ်ဘာတင်နဲ့နှစ်ယောက်တည်းနေပြီးတော့မဲတီတို့ဟာ
ယူကြီးကုန်းစာတီတော့မဟုတ်ပါဘူးကြက်ချာတော့ကပြောင်းလာတယ်လို့သိထားပြီးအဲ့ဒီတဲ့ပို့ပြီးတော့ဘာမှမသိပါဘူးမဲတီရဲ့ဖခင်ကဘယ်သူဘယ်ဝါဆိုတဲ့အကြောင်းတော့ရည်ရည်ရရမသိလာပါဘူးအဖွားတင်ကိုမေးတော့လေမကြိုက်တယ်လို့အရေးအယောင်ပြပြီးတော့အငေါ်တူပြန်ပြီးပြောတာနဲ့တကြီးကိုယ်တိုင်ဂဂနာနာမမေးရပါဘူးဒေါ်ဘွားတင်ကတော့ငားတိုင်ကငားကိုယူကရွာယူလျှောက်လေရောင်းပြီးတော့တမီးဖြစ်သူကိုဘာမှမခိုင်းပဲဖူးဖူးမှုတ်ထားခဲ့ပေမယ့်မေတီကအလွတ်လွတ်ချင်တယ်လို့မရမကပူစားတော့အိမ်မှာပဲငယ်မြရီငပိရီကိုရောင်ဝင်အိုးနဲ့တူလောင်ပြီးဖုတ်တယ်ပြီးရောင်းချခိုင်းပါတယ်အဲ့ဒါကြောင့်မဲတိခမဧည့်သည်မျောနေတာထင်ပါရဲ့လို့မောင်မြသားလေးတွေးမိပါတယ်ကဲရော့စားပါအောင်ဒါမဲတီကိုလည်းနေလန်းပြီးတော့အချောက်ခံထားတဲ့ငရမ်းကြောက်ဒါနဲ့မဲတီအဖွားတင်ရောဈေးရောက်ငါပြန်မလာသေးဘူးလားဟုတ်ပါအမေဒီနေ့နောက်ကျနေတာစိုးငံပြန်ရင်တွေကရောက်နေတာကဲစားပါအောင်ရင်တွေးလဲတော့ဒီတုန်းမှပဲဒေါ်ဘွားတင်ကဈေးပန်းရက်ကပြန်ရောက်လာပြီ။အော်ဟိုမှာအမေတော်ပြန်လာပြီ။ဒေါ်ဘွားတင်ဟာပြောင်းဝှက်စစ်လေမင်းကြီးလက်စာကိုပါဇက်မှာကိုက်ဈေးပန်းတွေကတွတ်တန်ရဲရဲနဲ့ငါးခုတ်တဲ့ဓမ္မကိုမစေးဘဲနဲ့အိမ်တော့တရက်ပင်မှာတုတ်ကနေထုံထားလိုက်ပါတယ်။အဲ့ဒီမြင်ကွင်းကိုကြည့်ရင်နဲ့မောင်မြသားရဲ့စိတ်ထဲမှာလည်းမနစ်မြုပ်တယ်လို့ဖြစ်သွားမိပါတယ်။ဟဲ့မဲဒီဘေးကဧည့်တယ်တော့။အော်အမေတက်ဆက်ငါတဲ့ကိုမြသားလေ။အော်ငထိုးတို့လူလာတယ်ချင်းမဟုတ်တယ်ကြီးလေအခုတော့ဘာကြီးဖို့တော့အလူအင်းကတော့မတော်ရသေးဘူးတကြီးခေါ်တယ်ဆိုတော့အရင်တွန်းလိုက်အောင်မယ်ကဲမဲဒီဒီမှာထိုင်နေရတာကြာပြီဆိုတော့တွန်းလိုက်အောင်မယ်အိုးကိုရင်မြတ်သားလေငရမ်းချောက်ဖို့လေးတော့ကိုအောင်စားမတော့ဘူးမစားတော့ပါဘူးဟာတော့ကြတကြီးရင်အဝင်နောက်ကြလို့စိတ်ဆိုးနေအောင်မယ်ဒါနဲ့မဲဒီပါတကြီးရင်ကိုလိုက်ခဲ့ပါလားအမလီမလိုက်ရပါတော့ဈေးပန်းတွေကပြန်လာတဲ့ငပြင်းတွေကိုရေးဆေးပြီးတော့ငပိသိရအောင်မယ်တို့များလေသူများတွေလို့မျက်နှာကြည့်တယ်မစားအောင်ခေါ်တာကိုတော့ကျေးဇူးတင်ပါရဲ့ကဲသွားမောင်ရင်လည်းနောက်ကျနေရောမယ်မဲဒီကတော့မျက်နှာပူပူနဲ့အမေကိုကြောက်ရပြီးဘာမှဝင်ပြီးတော့မပြောအောင်ဟောကိုရင်မြတ်တာရောက်လာပြီကိုတကြီးချက်နဲ့ဝင်ချင်းမှာခင်မုံရဲ့အတန်စူးစူးလေးကကျင်းနူးဖွေရပိုးလာပြီဖြည်းခင်မုံပေးခင်မုံကူပြီးတော့တဲပြီးမယ်လေပြောလေပြောမောင်မြတ်သားရဲ့လက်ထက်ကပစ္စည်းတချို့တဲပြီးပါတယ်နေခင်မုံရပါတယ်ဘာလဲအဖေမြင်မှာစွလို့လားစစ်မုံနဲ့အဖေခုအိမ်မှာမရှိဘူးတကြီးကဘယ်ကိုသွားလဲဟိုဘက်စီတော်ကုန်းရွာအဖေတငယ်ချင်းတကြီးကနဘဲသွားဖို့တဲ့မင်းညာတွေကလှင်းနေခေါ်သွားတယ်ဒီမနေ့အာယုံမတက်ခင်ပြန်လာမယ်လို့ပြောသွားတာဘာလို့နောက်ကျနေလဲမသိပါဘူးတော့ဟာဒါဆိုတကြီးမရှိပဲကျုပ်ဒီမှာနေလို့ကောင်းပါမလားတော့ကြကိုရင်မြတ်တာကလည်းမကောင်းစရာဘာရှိလို့လဲအင်းရှိကညောင်ဆောင်မှထိုင်းနေတာပဲဥစ္စာမဟုတ်ပါဘူးကျုပ်ကြောင့်ခင်မုံတိတ်ကကြမှာဆိုလို့ကဲပါတော့အေးစီးတန်အောင်ကိုရင်မြတ်တာတော့ဖို့ခင်မုံအကျန်းကိုတွားယူတယ်အောင်မယ်နေခင်မုံတော်ပြီကျုပ်အခုလေးတင်မေတီတို့အိမ်ကိုဝင်ရင်းနဲ့အခါကြီးတောက်ခဲ့ပြီဘယ်လိုကိုရင်မြတ်တာမေတီတို့အိမ်ကိုဝင်ခဲ့တယ်ဟုတ်လားအော်မဟုတ်ဘူးခင်မုံရဲ့ तू ကအတင်းခုန်နေတာနဲ့ကျုပ်လည်းမျက်နှာနာပြီးတော့မေတီတို့အိမ်ကိုမတော်ပါနဲ့လို့ကျုပ်ပြောထားရတာနဲ့ကိုရင်ကလည်းစိတ်မဆိုးပါနဲ့ခင်မုံရဲ့ကျုပ်ရဲ့မျက်နှာကဟိုကြီးကခင်မုံတယောက်သေးပေါ်မှာအားလုံးပုံထားပြီးသားပါကျုပ်ကိုမေတီနဲ့အထင်မလွဲပါနဲ့နော်ခင်မုံရုံပါတယ်ကိုမြတာရဲ့အခုခင်မုံစိုးရင်တာကတခြားကိစ္စဘယ်လိုပြောရမလဲမေတီတို့တာမီကဆုံးလို့ကဝေလို့နဲ့တော့ကြကိုရင်မြတာကိုဒုက္ခပေးမှဆိုလို့ဘယ်လိုခင်မုံဟုတ်တယ်ရော်ရရလူတိုင်းပြောနေကြတာတာမီနှစ်ယောက်စလုံးကအောက်လန်းပညာတဲ့တွေတဲ့ဒါဆိုရောလူတွေကရောဘယ်လိုသိရလဲခင်မုံရဲ့စိုးတော့ကျုပ်တွေ့တာတော့ရိုးလူတွေပါဒါပေမဲ့သူ့မိကတော့တမျိုးကြီးပဲအဲ့ဒါပြောတာပေါ့တချို့တွေပြောတာလေသူတို့အိမ်ထဲမှာတရေတော်မွေးထားတယ်တဲ့သူများကိုတိုက်ခိုက်တဲ့နေရာတွေမှာလဲမဲတိအမေကြီးကတအားဆွမ်းတာတဲ့ဟိုတလောကဆုံးသွားတဲ့တာကြီးဖြစ်ကိုပဲကြည့်လေတာကြီးကဘာဖြစ်လို့လဲတာကြီးကမဲတိကိုကြက်လိုက်တာမှတပိုင်းသေးလို့တာကြီးနဲ့ခင်မုံတို့ကဆွေမျိုးနည်းနည်းပါးပါးတော့အဖနဲ့အမေတို့ကလည်းဖြောင်းပြသေးတယ်မဲတိတို့ဆိုတာဘေးဝါဇာတိမှန်းလည်းမသိဘေးကလာမှန်းလည်းမသိနဲ့နေမို့တွားကြိတ်တဲ့တာကြီးရဲ့လို့တော့ပြောမိသေးတာကိုရင်မြတာလဲသိတဲ့အတိုင်းပဲအချစ်စိတ်မွန်လာပြီဆိုရင်ဘာတစ်ခုမှမြင်တာမဟုတ်ဘူးလေနေဝင်ပြီဆိုရင်ပလွေတစ်ချောင်းခမထိုးမဲတိအင်ရှိလူလုံးပြတ်ရကအဲ့ဒီလိုနဲ့တရက်ကျတော့ရော်ရိုးကြီးကုန်းရွာလမ်းမတစ်လျှောက်တာကြီးရဲ့ပလွေတန်ဟာဖြည်းဖြည်းချင်းပြက်လွင့်နေပြီမဲ့မဲတိတို့အင်ရှိနာရောက်မှာပလွေတန်ကထက်ပြီးတော့ကြားရပြန်ပါတယ်တာကြီးစိတ်ထဲမှာမဲတိကိုသူ့ပလွေတန်ကြားရင်ပြတင်းနာကချောင်းပြီးတော့နားထောင်နေမလားလို့လေစိတ်ကူးရင်ကပလွေလေးကိုလည်းမနာတဲ့မှုန့်နေပါတယ်ဒါပေမဲ့သူတင်တယ်လို့မဟုတ်ပဲရနန်စီမိခွက်ကြီးကင်ပြီးစင်းလာသူက
မေတီရဲ့အမေပါစပင်ကြမ်းကြမ်းကြီးကိုကျိုးပုံမှာဖြန့်ချထားပြီးမပြေးတင်တာကြောက်ရင်မို့စပင်တွေကလည်းရှုပ်ပွားလို့နေပါတယ်လုံကြီးဟောင်းတစ်ထည်ကိုရင်ရှားထားပြီးတော့လက်ထဲမှာလည်းရင်နံစီမိခွက်ကိုကင်ထားပါတယ်ဟဲ့ကောင်လေးညာကြီးချင်းပြီးတော့ဘာလို့သူများအိမ်ရှိမှာပလွေလာမှုတ်နေရလဲကြက်တည်ရုပ်လိုက်တာဟာကို့ဘာသာမဟုတ်တာဘာဖြစ်လဲဒါပေတရားလန်အားလုံးပိုင်နေဟဲ့မှုတ်ချင်းရင်နင်းမသာတခြားမှာသွားမို့သူများအိမ်မှာတားပြိုသမီးပြိုရှိတယ်နင်လူစကားနားမလည်ဘူးလားလူအောင်မွေးတာမှဟုတ်ရဲ့လားအဖွားကြီးခမစကားပြောတာစင်ကျင်ပြောတော့သူများရော်မှလည်းလာနေသေးတယ်ကျုပ်ပါကြီးတကြီးကခွင့်ပြုထားလို့နေရတဲ့လူတွေကများကြီးကြီးကျယ်ကျယ်နဲ့ကျုပ်တို့ရွာလူတွေဒါလေခမတို့သားမီးကိုမစောင့်ရှောက်ထားရင်အမလီတော်စမ်းပါငါတို့သားမီးကနင်တို့ကိုအားကိုးပြီးနေနေတာမဟုတ်ဘူးငါပညာငါအားကိုးပြီးတော့နေနေတာကဲအမေတော်ပါတော့လာပါအိမ်ထဲပြန်ဝင်ရအောင်နော်ပဝင်းချင်းကကြားလို့လည်းမကောင်းပါဘူးနင်ကြက်ကြက်တတိထားနေနော်ငါသမီးကိုစောင်းလာချိတာလာမလို့နဲ့ငါအကြောင်းသိသွားမယ်ဘာမှနေလေကဲပါအမေတော်ပါတော့ဘာအကြောင်းသိရမှာလဲဗျခမလို့အိုကြီးအိုမမုတ်ဆူမအဖွားကြီးတယောက်ကျုပ်ကဘာယူဆိုင်ရမှာလဲရီတောင်ရီလိုက်ချင်နေတယ်ဒေါ်ဖွားတင်တယောက်သမီးဖြစ်သူကိုဆွဲခေါ်သွားလို့သာပြန်လိုက်သွားရပြီစိတ်ထဲမှာတော့တနုံနုံနဲ့ငါအဲ့ဒီဖွားကြီးကိုလုံးဝမကျေနပ်ဘူးကွာမျိုးတွေကထရီကိုတကြိုက်မောတော်လိုက်ပြန်ပါလေစိတ်ချော်စမ်းမှာတာကြီးရမင်းကသူသမီးကိုတွားကြိတ်ထားပြီဆိုမှတော့အမေလေးတိကျန်ရမှာဗောကွာနောက်ဆိုရင်လေမေတီနဲ့ပတ်သက်ပြီးအမေလို့တော့ခွေရအောင်ပါတော်စမ်းပါကွာငါသာမေတီလေးနဲ့ညားလို့ကတော့အဲ့ဒီဖွားကြီးအိမ်မောကနေနှင်ချပြင်မယ်အေးကွာတာကြီးအမြင်ကက်မယ်ဆိုလေကက်စရာပဲကွာအဲ့ဒီဖွားကြီးကွာရွာလူတွေဆိုရင်မတူသလိုမတန်သလိုနဲ့စကားပြောတော့လေအပေါက်ကလည်းစိုးသေးဟာရောက်တာကြီးဟိုမှာမေတီမူလားကွာအေးဟုတ်တယ်မင်းတို့ခဏနေအောင်ကွာထရီတောက်ထားတဲ့အချိန်ကြောင့်လူကတရင်တရံနဲ့ဟန်ချက်ကိုထင်ကဖက်နှစ်တောင်မစည်းတော့ဘဲနဲ့ထရီဝိုင်းလေးကနေထွက်သွားခဲ့ပါလေမေတီလေးဘာလဲကုတာကြီးဟိုမေတီကိုပြောကြရှိလို့ပါပြောကြရှင်မြန်မြန်ပြောကုတာကြီးကျမအိမ်မြန်နောက်ကြရင်အမေကမန်းလိမ့်မယ်ကျုပ်မေတီကိုလူပြိုစကားပြောထားတယ်လေအဲ့ဒါကျုပ်ကိုအခုပဲအပြေးပြန်ပြီးတော့အိုးရှင့်အောင်ကျမမချစ်နိုင်ဘူးလို့ပြောထားပြီးသားပဲဖေးစမ်းပါကျမလည်းကျမသွားပြရစီမရဘူးမေတီယာမေတီကျုပ်ကိုပြန်ချစ်ရမယ်မချစ်ဘူးဆိုရင်ဒီနေရာကမဖေးဘူးဖေးစမ်းပါတော့တာကြီးဟာပြောမရတဲ့ပြင်မူမူနဲ့မေတီရဲ့လက်ကိုပါဆွဲလိုက်တော့ကိုတာကြီးဘာလုပ်တာလဲမလုပ်ဘူးမေတီယာကျုပ်ကိုချစ်တယ်လို့မပြောမချင်းမလုပ်ဘူးမေတီကယုံတာကြီးကဆွဲနေနောက်ဆုံးမှာတော့ရုံရင်းဆန်ခဲ့ဖြစ်ပြီးမေတီခေါင်းပေါ်မှာကျွတ်ထားတဲ့ရေအိုးလေးကပြုတ်ကျလို့သွားပါတယ်မေတီဟာစိတ်ဆိုးစွာနဲ့ခေါင်းပေါင်းတစ်ဘက်ကိုဆွဲပြေးပြီးတုတ်တစ်ချက်ခောက်လိုက်တော့မိန်းကလေးတယောက်ရဲ့တောက်ခေါက်တန်တဲ့အစာပေါင်းများစွာကျေလောင်ပြီးမန်ပါလုံးတာနဲ့တာကြီးတယောက်အမိုးတော်ပြေးသွားခဲ့ပါတယ်လမ်းပြတ်ပြီးမေတီကိုကြည့်လိုက်တော့ညနေနေဝင်ကြီးတရောအချိန်မှာစပင်ဖားလာနဲ့စူးစူးဝါးဝါစိုက်ကြည့်နေတဲ့မျက်လုံးစုံကိုတွေ့ရပြီးတာကြီးကြောထဲမှာတော့အေးဆက်တောင်းတင်းလို့သွားပါတယ်ဟုတ်ကျုပ်တောင်းမှပါတယ်မေတီရဲ့ရေဦးကကွဲသွားပြီဆိုတော့အတစ်တလုံးပြန်ပြီးတော့အစားပေးပါမယ်နော်ဒီလိုပြောရင်းနဲ့ရေတင်နေသေးတဲ့အိုချန်ပက်စီကိုအမှတ်မတင်ငုံကြည့်လိုက်တော့အိုချန်ပက်မှာထင်နေတဲ့အရေးကမေတီပုံရိပ်မဟုတ်တော့ပဲဒေါ်ဖွားတင်ရဲ့မျက်နှာကြီးပါတာကြီးအလန့်တကြားမော့ကြည့်လိုက်တော့ရှေ့မှာရှိနေတာကမေတီပါတာကြီးလည်းမေတီကိုအချင်းချင်းတောင်းပန်ပြီးတွေးရအတွေးနဲ့အိမ်ကိုကြပြကြရပြန်လာခဲ့ပါတယ်အမေကျုပ်တော့ဂါမပညက်ကိုကျိုးပေါင်းမိပြီဗျမိန်းကလေးတယောက်ကိုတီလေးရောက်ဆွဲလာရင်လာလုံးမိတာကိုဂါမပညက်ချိုးပေါက်တယ်လို့ပြောပြီးတော့တားကြီးလည်းမေတီနဲ့ပြစ်ခဲ့တဲ့မြအကြောင်းစုံကိုပြန်လေပြောပြလိုက်ပါတယ်အမေအဲ့ဒါမေတီတို့အိမ်ကိုသွားပြီးတော့ထုံးစံတိုင်းတောင်းပန်ပေးပါအောင်အမေရဲ့မိခင်ဖြစ်သူလည်းဆွေမျိုးအနှဲငယ်ခေါ်ပြီးတော့စံတပြေငွေတမက်မေတီတို့အိမ်ကိုတောင်းပန်ဖို့ထွက်လာခဲ့ပါတယ်မဖွားတင်ရဲ့ကျုပ်သားရဲ့အပြစ်မှုတွေကျုပ်ဘက်ကတောင်းပန်ပါတယ်အပြစ်များရှိရင်လည်းကြေးအေးပေးပါတော့ဘာမှလာပြီးမတောင်းပန်နဲ့တွားကြငါ့ချန်တွေကထွက်သွားကြစိတ်လိုက်မှမပြောပါနဲ့မဖွားတင်ရဲ့ကျုပ်တကယ်ကြီးကိုတောင်းပန်ပါတယ်ဟဲ့တာလာစမ်းမင်းအရေးလေးကိုကျင်းနေအောင်ကြော်ပြီးတော့တောင်းပန်ဟုတ်ပါတယ်အရေးလေးရဲ့ကျုပ်မှားသွားပါတယ်ကြော်ပြီးတော့တောင်းပန်ပြစေမကြော်နဲ့နေတို့အကုန်လုံးငါ့ချန်တွေကထွက်သွားနေတို့ကိုမြင်ရတာအုံနှလုံးနာတော့ဒေါ်ဖွားတင်ခမသိမမရဲနေတော့ကျုပ်တို့ကကိုမားကိုတီးလို့လူလိုသူလိုလာပြီးတောင်းပန်နေတာခမလက်မခံရင်လည်းပြန်ရုံပဲဘာမှမဖြစ်ဘူးဟဲ့တာလူကြီးကိုအဲ့လိုမပြောရဘူးလေဖေစမ်းပါဗျာဒီဖွားကြီးစကားပြောတာတိတ်ကိုရိုင်းနေသူ
သူများရောင်မှလည်းလာနေသေးတယ်စကားပြောရင်လည်းတင်းတင်းစီးစီးနေတင်စီးတော့ဘာဖြစ်လဲထိတ်ကောက်ပြီးမှလာတော့မှန်းတာငါဘက်ကကြေအေးရမှာလားတော်စမ်းငါချန်နေရထွက်သွားငွေစိုးကြိုက်ပြီးတော့အစိမ့်တွေတေးသွားလိမ့်မယ်ဘာမှမနေလေဒီဖွားကြီးကွာဖြစ်နိုင်ရင်တက်တောင်တက်ပြစ်ခြင်းနေတာကြီးဟာစိတ်ဆိုးမှန်ဆိုးနဲ့အရင်များတော့အင်းရှိကထီယိုဝါပင်ချီကိုခြေထောက်နဲ့ကန်လိုက်ပါတယ်ကဲကွာတာကြီးကန်လိုက်တဲ့အချိန်ကြောင့်ခြေထောက်ကိုဝကြုံလေးတစ်ခုထိုးမိသွားပြီးတာကြီးမျက်လုံးထဲမှာမြင်လိုက်တာကမွေရှိရှိကြီးတစ်ကောင်သူ့ခြေထောက်ကိုကိုက်ပြီးတော့ရှော့ခင်းနဲ့ပြေးသွားတော့ကပါအာမွေကြီးခြေထောက်ကိုကိုက်လိုက်တဲ့အမေဘယ်မှာလဲတယောက်တစ်ပေါက်နဲ့တာကြီးကန်လိုက်တဲ့ဝါဝင်ရင်ကိုကြည့်လိုက်တော့ဝကြုံလေးတစ်ခုထောင်နေတာတွေ့ရပြီငွေမဟုတ်အောင်တာရဲ့ဟုတ်ဒီဝကြုံလေးနဲ့ထိုးမိသွားတာပါမဟုတ်ဘူးငွေကြိုက်သွားတာကျွန်တော်မျက်စိနဲ့တွေ့လိုက်တယ်အာမျက်လုံးတွေပြလာပြီအမေကျွန်တော်ဆေးရုံခေါ်ပေးပါဆေးရုံကိုပို့ပေးပါအိမ်ရောက်တဲ့အခါမှာတာကြီးတယောက်အကြောက်လုံးကဖျားပြီးတော့တစ်ချိန်လုံးမှလည်းသူ့ကိုကယ်ဖို့အတွက်ငွေကြီးကြိုက်သွားတဲ့အကြောင်းကိုသာကြောင်ကရန်းနဲ့ပြောနေပါတယ်ယောကဆေးစရာပြင်ပြီးတော့ဒဏ်ရာကိုကြည့်ရတယ်ငွေရမဟုတ်ဘဲနဲ့ဝကြုံလေးထုံးမိထားတဲ့ဒဏ်ရာလိုအဖို့တစ်ပေါက်ထဲသာတွေ့ရပါတယ်တာကြီးအကြောက်လုံးပြီးရောင်နေတာလို့သူ့ရဲ့အဖေပါဝင်အားလုံးကတော့စိတ်ကြလက်ချနဲ့ယုံနေမိပါတယ်ဒါပေမဲ့တကောင်ကြော်တဲ့အခါမှာအခြေအနေကဇိုးလာပြီးအားလေးရှာလေးနဲ့စကားတော်ကောင်းကောင်းမပြောနိုင်တော့ပါဘူးတာကြီးကိုပကတ်နဲ့ထမ်းပြီးတဲလာတဲ့အခါမှာရွာပြင်ကရေစိတ်တရားပေါ်မှာဆက်ကြိုးပြီးတော့အသက်ထွက်သွားခဲ့ပါတယ်ရွာပြင်မှာဆုံးသွားတဲ့တာကြီးလောင်းကိုရွာထဲပြန်တယ်ဝင်မရတင်းချိုင်းမှာပဲအိမ်မက်တာဖြစ်နေထားရပါတယ်9ရက်ပြည့်လို့အလောင်းချဖို့အတွက်အကောင်းကိုဖွင့်လိုက်တဲ့အခါမှာတာကြီးရုပ်လောင်းကရုပ်ပြည့်စင်မြင့်နဲ့မြင်မကောင်းအောင်ဖြစ်ပြီးတကူလုံးမှာလည်းမီးလောင်ဖို့တွေထားလို့လူရုပ်ကရည်ရွယ်လို့လည်းနေရလူရုပ်ကရည်ရွယ်လို့နေပြီးဒဏ်ရာကိုကြည့်လိုက်တော့ဟင်ဒါငန်းတော်ကြာခဲ့တဲ့လက္ခဏာပဲအဲ့ဒီနေရာတွေ့တာဝင်းမြင့်ကျုံနဲ့သူ့ခြေထောက်ကိုထိုးမိသွားတာပါအခုဘလို့ဖြစ်တာလဲမဟုတ်မှလွေရောအောက်လန်းနဲ့အတိုက်ခံလိုက်ရပြီတင်နေတရွာလုံးမှာတော့အပြေရှာလို့မရနိုင်တဲ့ဘေးလီပုတ်စာလို့ပြိုးစမက်တွင်သွားခဲ့ပါတယ်အဲ့ဒါပါပဲကိုရင်မြတာရဲ့ဒါကြောင့်ကိုရင်ကိုလေခင်မုံကတတိပေးနေတာဒီတော့မှပဲတကြီးပြန်ရောက်လာပြီးတော့ဟေးမောင်မြတာတော့ရောက်နေပြီကိုကြာပြီလားကွာအခုလေးနေမှရောက်တာပါမကြာသေးပါဘူးအေးကွာငါလည်းဟိုဘက်ရွာတကြီးကနဘဲခေါ်တော့လိုက်သွားလိုက်တာအခုမှပဲပြန်ရောက်တော့တယ်အော်တကြီးကျွန်တော်တကြီးနားတော့မို့ရွှေကြီးညိုတပြားတည်းတောင်ယူလာခဲ့သေးတယ်အေးကျေးဇူးတင်ပါရဲ့ဒါပေမဲ့အခုတော့ငါလည်းနားမထောင်နိုင်သေးဘူးဟေးရေမိုးချိုးပြီးတော့တရေတမောအိတ်လိုက်အောင်မယ်မင်းပြန်တဲ့ခါမှာငါအိမ်တလဲဝင်ခဲ့ပေါ့ဒီတော့မှပဲနားထောင်တော့မယ်တကြီးမင်းရဲ့သဘောပါဗျာကဲဒါဆိုလဲကျွန်တော်ပြန်ခွင့်ပြုပါအောင်ကဲခင်မကျုပ်အလူအိမ်ကိုတောင်းလိုက်အောင်မယ်ညနေတက်ဆက်ဖွင့်ခင်မနားထောင်ခြင်းလာခဲ့ပေါ့အလူအိမ်ရောက်တဲ့ခါမှာထုံးစံတိုင်းပဲလူတွေစီကားနေပြီးတော့မိမတချို့ကချက်ပြုတ်သူကချက်ပြုတ်နေစုညံနေပြီးတချို့ကလည်းအလူမှာကမ်းဖို့တဲ့တပြေနဲ့စိန်ချေပန်းတွေကိုနှီးနဲ့တွေကချီနှောင်ပေးနေပါတယ်လူအုပ်ထဲကိုမောင်မြတာရောက်သွားတော့အလူအိမ်ဟာပူပြီးအသက်ဝင်သွားပြီးတော့ငကိုထက်ကိုလည်းစုညံလို့သွားပါတယ်အဲ့ဒီလိုနဲ့ခြံဝိုင်းတော့မှအဖေထိုးထားတဲ့တင်းငယ်လေးကိုမောင်မြတာဟာတရေတမောအိမ်ညနေရောက်တော့နိုးလာပြီးထူးထူးခြားခြားနဲ့လူတန်းတွေစုညံနေလို့ကြည့်လိုက်တော့ဥပိုးတော်ရဲ့တချံလုံးပြည့်လို့မတဲ့လူတွေဟာတင်မျိုးဖြာတွေမြက်ဖြာတွေခင်းပြီးတော့တက်ဆက်ပွင့်တာနားထောင်ဖို့စောင့်ဆိုင်နေတာတွေ့ရပါတယ်မောင်မြတာလည်းကြပြကြရညနေစာစားပြီးတော့တက်ဆက်ဖွင့်ဖို့စပြီးပြင်လိုက်ပါတယ်ပထမဆုံးအနေနဲ့မင်းသားအောင်လန်တော်ခင်စင်ရဲ့ဘဒုလာကုသဇက်တို့ကိုတက်ပြားထိပ်ပြီးတော့ဖွင့်ပြလိုက်ပါတယ်ဒီလိုနဲ့တပြေးပြေးမှောင်လာပြီးတက်ကြီးခေါင်းကြချင်းကိုရောက်လာပြီးတော့တက်ဆက်နားထောင်ကြတဲ့ပြည်သက်တွေဟာဆဲသွားတယ်ရော့သွားတယ်မရှိအားပြီးမြဲအားပြီးပြီးတော့ဇလန်းဖွင့်လို့ပြင်းလာရင်တချင်းဖွင့်တချင်းတက်လေဇက်တို့တက်လက်နဲ့ကလေးလူကြီးအားလုံးသဘောကျလို့နေပါတယ်ဒီတုန်းမှာပဲမောင်မြတာကစပယ်အုံးရဲ့ဒိုဒိုးရတချင်းဖွင့်မင်းနေတဲ့အချိန်ချန်ပီယံတော့မှာတရက်ပင်အောက်ကမှောင်ရည်ထဲမှာရက်နေတဲ့မဲတီကိုတွေ့ရပါတယ်မဲတီပါလားတက်ဆက်နားထောင်ကျင်တော့ခက်ဝေးဝေးကနားထောင်နေရရှာတယ်တနာပါတယ်လေရွာလူတွေကသူ့အမေကိုစုံဘာညာပြောကြတော့မဲတီခင်ဗျာလေးလူတော်မတွေ့ရဘူးထင်ပါရဲ့မဖြစ်သေးပါဘူးငါသွားပြီးခုံအောင်ပါပဲမောင်မြတာဟာမဲတီရှိရာကိုခြေလန်းပြင်ပြီးချန်ပီယံကိုထွက်တရက်ပင်အောက်ကိုရောက်ဖို့အတွက်အနှင်းငယ်အလိုမှာတော့စောစောတုန်းကမတ်တဲ့ရက်နေတဲ့မဲတီကိုမတွေ့တော့ပါဘူးဒီတော့မှပဲဟာတက်ဆက်စရာဘယ်အောင်သွားလဲလုတ်ပါအောင်မျိုးဒီမှာတချင်းဟာဒီနေရာထဲအကြောင်းထက်နေတယ်ဗျအဲ့ဒီခေတ်ကဖွင့်ရတဲ့တက်ဆက်သဘောဟာတ
ချင်းခွေအချက်ကြီးကိုပင်အပ်ကျုံလေးနဲ့ထောက်ကဖွင့်ရပြီးအဲ့ဒီပင်အပ်လေးကိုတက်ဆက်စရာကအတော်မတုံးငင်မှာအစ်စ်လဲပေးရတယ်မလဲမိပဲတုံးသွားရင်တချင်းကရှေ့ဆက်မတော်တော့ဘဲနဲ့အတုံးပြီးရောက်တဲ့နေရာကတချင်းစာသားကိုသာထက်ပြီးတော့ကြော့နေတာပါအဲ့ဒီလိုဖြစ်တာကိုအကြောင်းထက်တယ်လို့ပြောတာပါမောင်မြသားလည်းဆက်ပြီးတော့မစင်းသားတော့ဘဲနဲ့တက်ဆက်ရှိရာအပြေးတစ်ပိုင်းရောက်လာပြီးအဲ့ဒီညကမောင်မြသားတယောက်တက်ဆက်သိမ်းလို့ညနေတဲ့အထိဟိုလိမ့်တီးလိမ့်နဲ့အိတ်မပြောပဲဖြစ်နေပါတယ်အဲ့ဒါနဲ့မေတီများအိပ်ပြီလားမအိပ်သေးပဲလားရှိမလားဆိုပြီးတော့အတွင်းနဲ့စကားပြောဖို့အတွက်မေတီအိမ်ရှိရာထွက်လာပြီးလာရောင်အောက်ကရွာလမ်းမတစ်လျှောက်လူသူကင်းရှင်းလို့နေပြီးတော့ညနေနဲ့တက်ခဲ့လာတဲ့လေတွေဟာအေးဆက်လွန်းလာကြောင်းမောင်မြသားရဲ့စိတ်ထဲမှာလည်းလန်းဆန်းလို့သွားပါတယ်မေတီတို့အိမ်သားရောက်တော့ညောင်မေးပန်းပင်အောက်ကိုရောက်มาတော့မေတီနဲ့ဒေါ်ဘာတင်ဟာဖြာလေးပတ်ထားတဲ့ရှီရှီမျိုးမျိုးတရံကိုရှေ့တယောက်နောက်တယောက်မနိုင်မနှင်းတဲမသွားတာကိုတော့လာရောင်အောက်မှာတွေ့ရပါတယ်ဟဲ့မေတီမြင်သွားပါညီရလဲနှိမ့်လိုက်တာလွန်ပါရောတော့ပါတယ်အမေရဲ့ရှေ့မှာကြောက်ခဲကြီးတာတုံးကြီးတာမမြင်ရလို့ပါပြောရင်းနဲ့မေတီဟာကနဆိုထင်းတုံးကြီးကိုဝင်တိုက်မှာတော့ကြော်လဲမလို့ဖြစ်သွားပြီးနှစ်ယောက်သားတဲမထားတဲ့အရာရဲ့အလေးချိန်ကစီးတာကြောင့်ဟန်ချက်ပြတ်သွားပြီးဖြာလေးထီကခြေတော့ဖြူဖြူကြီးတစ်ဖက်ထွက်ကြလို့လာခဲ့ပါတယ်မောင်မြသားဟာလိပြလွဲမတဲ့အံ့ဩသွားပြီးဒေါ်ဘွားတင်ကထွက်ကြလာတဲ့ခြေတော့ကိုဖြာလေးထဲကိုကမန်းကရမ်းပဲပြန်လေထိုးထေလိုက်ပါတယ်အတော်လေးကြာတော့မေတီတို့ရဲ့ခြံဝိုင်းတွေကိုခိုးကြောင်ခိုးဝဲနဲ့နောက်ကဝင်လိုက်သွားပြီးနောက်ဘေးဘက်ကရေကပြင်းကိုတွေ့လိုက်တဲ့အခါမှာတော့သူတွေ့လိုက်တာကလူဒီအလောင်းကြီးတစ်လောင်းကိုဆက်ဆံကြီးလှေးထားပြီးတော့အလောင်းရဲ့မျက်နှာပေါ်မှာပြစ်ရှဲရွှဲအရည်တွေနဲ့လူးပေလို့နေပါတယ်အဲ့ဒီနောက်မှာတော့မျက်နှာနဲ့စစ်ဆေးတွေတုံလင်းပြီးပုံတရံမပြည့်အချောက်ခံကအလောင်းရဲ့ပုံရိပ်တူမျက်နှာပုံးတစ်ခုလှုပ်လိုက်ပါတယ်မောင်မြသားဟာကြည်ရင်နဲ့အော်ဂလီဆန့်ကျင်လာပြီးအလောင်းကိုလည်းဆက်မကြည့်ရဲသလိုမျက်လုံးတွေမှိတ်ချလိုက်ပါတယ်ဘာပဲဖြစ်ဖြစ်ရွာကလူကြီးတွေကိုတော့အတိပေးမှပဲဖြစ်မှာပါမကြခင်မှာတော့မောင်မြသားနဲ့ရွာလူကြီးတို့ရွာသား၄ယောက်လောက်ဟာဒေါ်ဘွားတင်တို့ကြံဝိုင်းတွေကိုရင်းနှံစီမိရင်ကိုစီနဲ့ရောက်လာပြီးမဘွားတင်တကောက်ဖွင့်မအောင်မဘွားတင်ပြုတ်တကောက်ဖွင့်မအောင်တကြီးရောက်နေတယ်ဗျဘသူတွေတော့ညာကြီးတကောင်အချိန်မတော်ဟေးမြေတွန်တောက်တီးတန်နဲ့စပင်ဖိုးယိုဖာယာအိမ်မုံဆုံးဝါနဲ့အိမ်ရှိကိုထွက်လာပြီးပြောဘာကိစ္စတော့မဘွားတင်ခင်ဗျားတို့တာမီစောစောတုန်းကဘာတွေလုပ်နေရလဲအမလီတော့ကျုပ်တို့ကဘာလို့ရမှာလဲအိတ်နေတာပေါ့ခင်ဗျားမှန်မှန်ပြောနော်စောစောကတင်းကျိုင်းတွေကလူတွေအလောင်းတလောင်းတွားပြီးတော့တူးယူလာတယ်မို့လားမဟုတ်ရပါတော့အိုးစို့ခွက်စို့လည်းမစားဘဲနဲ့ဘယ်နဲ့လာပြီးစွတ်စွဲနေတာတော့ခက်တော်တာပဲဒါဆိုကျုပ်တို့ခင်ဗျားအိမ်ကိုရှာရမယ်ဘယ်လိုလဲတကြီးကရွာသားတွေကိုအချက်ပြလိုက်တော့ဒေါ်ဘွားတင်ရဲ့ကြံတဲ့အနဲ့ပိုက်စိတ်တိုင်ရှာမိမေတကြီးဘာမှမတွေ့ဘူးမင်းတို့တေချာရှာရဲ့လားနှက်မာတယ်တကြီးဘာမှကိုမတွေ့တာအေးလေဘာမှမတွေ့ရင်တော့ပြန်ယုံမဲရှိတာပေါ့ကဲကျုပ်တောင်းပန်ပါတယ်မဘွားချင်းရပါတယ်တော့တောင်းပန်စရာမလိုပါဘူးကျုပ်တို့ကမျက်နှာမွဲတောင်းမိဆိုတော့မရှိခုံလို့မှလှဆုံးယုံထင်ကြပါရဲ့ကဲကိစ္စပြီးရင်လည်းကြောက်ရပါတော့မနေ့စောစောဈေးရောက်ရအောင်မယ်တော့အဲ့ဒီဖြစ်ပျက်ပြီးနောက်နေ့မနေ့မှာတော့မောင်မြသားတယောက်တွေ့ငင်းနဲ့တကြီးအိမ်ကိုရောက်လာပြီးခင်မုံကစီးကြိုအိတ်ခံမိမဲ့စိတ်တွေဟာခေအောင်ချောက်ချာဖြစ်နေပါတယ်ကိုမြသားဘလို့ဖြစ်လို့မျက်နှာကြီးကတုံမုံနေတာတော့မဟုတ်ပါဘူးခင်မုံရဲ့ညမြင်ခဲ့တာကိုမျက်လုံးတွေကအခုတည်းမထွက်နိုင်ဘူးကျုပ်တကယ်ကိုမြင်ခဲ့တာခင်မုံရဲ့သိလားဒါပေမဲ့တကြီးတို့တွားချတော့ဘာမှမတွေ့ဘူးလေကိုရင်မြသားတွေ့ခဲ့တယ်ဆိုတာခင်မုံယုံပါတယ်တော့ဒီမှာခင်မုံပြောပြမယ်အစိုးကြီးတွေကသူတို့သားမိကမယိုးဘူးလို့ခင်မုံပြောပြီးပြီလေကိုရင်တွေ့ခဲ့တဲ့အလောင်းလည်းအောက်လန်းပညာစီရင်မှုပဲဖြစ်မှာပေါ့ခင်မုံပြောတဲ့အောက်လန်းပညာအကြောင်းကျုပ်သိမသိဘူးအပန်းမကြီးဘူးဆိုရင်ပြောပြပါလားဒီလိုကိုရင်ရဲ့တချို့အောက်လန်းတွေကတည်သွားတဲ့ရဲ့လက်တန်းတစ်ချောင်းပဲဖြစ်ဖြစ်လက်စစ်လေးတစ်ပိုင်းပဲဖြစ်ဖြစ်စပင်ပဲဖြစ်ဖြစ်ပြုတ်ယူပြီးတော့အောက်လန်းစီရင်တာတချို့ဆိုရင်တည်သွားသူရဲ့အလောင်းဦးခေါင်းကိုဖြတ်ယူပြီးတော့စီရင်နေလေတည်သွားတဲ့အလောင်းရဲ့ခန္ဓာကိုယ်အစိပ်ပိုင်းကိုဖြတ်ထားရင်တည်တဲ့သူကသူတို့ရဲ့ခိုင်မြဲဖြစ်သွားတယ်သူတို့ကလူတစ်ယောက်ကိုတက်ချင်ရင်တော့ထိုင်ရကမထခိုင်းလို့ရတယ်လေအဲ့ဒါတွေကလက်စလက်နာဖြောက်ဖို့ခက်တယ်ဒါဆိုမဲသည့်အမေကြီးအောင်ကျုပ်အလောင်းကောင်ကြီးကိုခဏနေတွားကြည့်တော့ရှိမှမရှိတော့ပဲမဲသည့်အမေကအစွမ်းထက်တဲ့ကဝေမလေးကိုရင်ရဲ့ခင်မုံဘာပြောတာကြားဘူးတလို့ဆိုရင်မဲသည့်အမေကခြေရာကောက်ပြီးတော့တောင်ပြူစားတတ်တယ်တဲ့အဲ့ဒါဘာကိုပြောတာလဲဒီလိုလေလူတယောက်မြေကြီးပေါ်မှာနင်းသွားတဲ့ခြေရာအောက်က
မြေမုံကိုယူပြီးတော့ပြူစားရင်တော့အဲ့ဒီလိုတည်တယ်လို့ပြောတာကြောက်စရာကြီးပါလားခင်မုံရဲ့ကိုရင်တွေးခဲ့တဲ့အလောင်းကြီးဆိုရင်လေသူ့ခိုင်းမှုတူးသွားတာဖြစ်မှာပေါ့တကယ်လဲတက်နိုင်တဲ့အဖွားကြီးပဲသူ့အဖို့ကျတော့တည်တဲ့လူရဲ့မျက်နှာကိုရှုပ်နေပုံတူလုပ်တယ်ပြီးတော့အဲ့ဒီမျက်နှာပုံတူရဲ့ဥကောင်းမှာတေသူရဲ့သပင်တစ်ပင်နှစ်ပင်လောက်စတိလောက်တက်ပေးလိုက်ရုံနဲ့တေသူရဲ့ဝိညာဉ်ကိုချုပ်ပြီးတော့ခိုင်းစားလို့ရတယ်တဲ့ဒါပေမဲ့စိုးစိုးကခင်မုံပြောသလိုတေသူရဲ့သပင်လက်တန်းတစ်ချောင်းဒီလိုမျိုးတခုခုယူလို့ရရတာနဲ့သူကဘာလို့အလောင်းအကောင်လိုက်ကြီးယူလာလဲ။အော်သူကပို့ပြီးတော့ပညာကံမျက်နှာကိုသပင်တို့လက်ချောင်းတို့ဆိုတာအချင်းတည်းရင်ခဏလေးနဲ့ပို့သူဆွေးမိမှလေမျက်နှာကိုပုံစံတူလို့တင်ထားရင်တော့ကြာချီခံပြီးတော့ခိုင်းစားလို့ရတာပေါ့ပြီးတော့ပို့ဆိုတာကအထက်လန်းဆရာတွေကအဲ့ဒီလိုခဏကိုအစိပ်ပိုင်းနဲ့ပြူစားတာတော့နိုင်တာလေအဲ့ဒီလိုကဝေရှင်မတွေဆက်စည်းတဲ့အောက်လန်းပညာကိုတော့တိတ်မနိုင်ကြဘူးတော့ဒါဆိုတော်ဖွားတင်ကတကယ်ကိုအန္တရာယ်ရှိတာပေါ့နော်အဲ့ဒါကြောင့်ပြောတာပေါ့ကိုရင်မြတာရဲ့သူတို့အိမ်ကိုအဝင်ထွက်တိတ်မလုပ်ပါနဲ့လို့တရွာလုံးကလည်းဒင်းတို့ကြောင့်ခေးစိတ်တွင်းကြတိပါရဲ့လက်စုပ်လက်ကင်မပြနိုင်သေးတာခက်တယ်မျက်စိမိတ်လည်းမပြောရဲမတော်တရွာလုံးကိုမိလောက်နဲ့တွန်းတော့မှကြောက်ကြရဲ့လေခင်မုံရဲ့စကားကြောင့်မောင်မြတာတယောက်ရှုပ်ထွေးလာတဲ့အတူတွေနဲ့ခေါင်းတစ်ခုလုံးကြာကြာလေးလို့သွားပါတယ်တကြီးဟေးဘသူတုံးကွာကျွန်တော်မောင်မြတာပါအခုကျွန်တော်ငမြောင်ချင်းရွာကိုသွားမလို့အဲ့ဒါလှေကိုထိဖို့ပွဲလျက်နေယူခြင်းလို့တကြီးရဲ့ဟိုးကိုရင်မြတာကလည်းဘေးလီကိုထိရမှာလေလှေလန်လေပေါ့နေပြီပဲလှေနဲ့သွားပေါ့ဟုတ်တာပဲမောင်မြတာရဲ့လှေပဲယူသွားလိုက်လမ်းကဟိုရင်လို့မဆိုးတော့ဘူးလမ်းကိုဖြိုးနေတာပဲအိုကျွန်တော်ကလှေနဲ့တကားမှမသွားဘူးသေးဘူးကဲလှေသာယူသွားကိုရင်မြတာလမ်းကောင်းတော့ခရီးလည်းမဖိဘူးပေါ့အဲ့ဒါနဲ့မောင်မြတာလည်းတကြီးအဝိုင်းတွေကလှေကိုတက်ဆက်ဖွင့်တဲ့ပစ္စည်းတွေလှေပေါ်တင်ပြီးမောင်းချလို့သွားပါတယ်ဖြောင်ပြိုးနေတဲ့လမ်းမကြီးကိုမောင်းနေရပြီမဲ့စိတ်ထဲမှာတော့သူ့မောင်းနေတဲ့လှေလန်းကတနေရာထဲမှာသာတဝဲလေဖြစ်နေတယ်လို့ထင်မိပါတယ်ဒီလိုနဲ့လမ်းဆောင်တနေရာရောက်မှမျက်နှာချင်းဆိုင်ဘက်ကသူ့လိုပဲမောင်းလာတဲ့လှဲကိုတွေ့ရပြီးတော့ရောက်လာလို့ကြည့်လိုက်တော့ဘာကြီးဖို့တို့ရဲ့လှဲပါဟာမောင်မြတာမတွေ့တာကြားပြီကွယ်ဟုတ်ပါဘာကြီးရေ3နှစ်လောက်တောင်ရှိတော့မယ်ဗျမောင်မြတာဟာအဲ့ဒီလိုပြောပြီးမှဘာကြီးဖို့တို့စုံတာ3နှစ်ရှိပြီဆိုတာတတိယသွားခဲ့ပါတယ်ဟမ်သူကဇဝေဇဝါဖြစ်နေပြီးဘာကြီးဖို့တို့ကတော့ပြုံးပြုံးရှင်နဲ့စကားတွေဆက်ပြီးတော့ပြောလို့ပါအဲ့ဒီအချိန်မှာပဲလှေတန်းကြီးတန်းသွားနေတာကိုတွေ့ရပြီးတော့ဟာဟိုရှိမှလေလှေတန်းကြီးပါလားဘယ်သွားမလို့လဲမသိဘူးဘာကြီးဖို့တို့ကိုမေးတယ်လို့ကိုဘသာပြောတယ်လို့နဲ့ပြောလိုက်တော့အဲ့ဒါပစ္စန်းပွဲကိုသွားမှလေကွယ်လာမောင်မြတာလိုက်သွားရအောင်ပြောစရာကောင်းနေရဲ့ကွယ်တပြေးပြေးနဲ့ရှိကလှေတန်းကြီးကိုမှီအောင်အတော့နေလိုက်တော့မကြခင်မှာလှေတန်းကြီးကိုမှီသွားခဲ့ပါတယ်အနည်းကမြင်လိုက်ရတဲ့လှေဘုတ်ကအရောင်လေးကြောင့်မောင်မြတာဟာကြက်သိမ်းမွင်းချင်းထသွားပြီးခေါင်းနှပန်းကြေးသွားမိပါတယ်လှေတစ်စီးစီမှာမြင်လိုက်ရတာကအတုပအခေါင်းတစ်လုံးစီတင်ထားပြီးအခေါင်းတွေကပွင့်ရသားနဲ့ဘာလို့တာလဲလို့ဘေးချင်းရှင်ပြီးမောင်းလာတဲ့ဘာကြီးဖို့တို့ကိုမေးချင်မိမေနှုတ်ကထွက်မလာပဲဘာကြီးဖို့တို့ကတော့နီးချင်းချင်းကိုကြီးတက်နေတဲ့သွားတွေကိုဖြေပြီးတော့ဘာတွေကိုသဘောကျနေမှလည်းမသိပါဘူး။ဦးဖို့တို့ရဲ့လှဲပေါ်မှာလည်းဘာတွေတင်ထားလဲဆိုတာသိကျင်တာနဲ့ရှင်မောင်းလာတဲ့လှဲကိုတမိနစ်ကအရှိန်လျှော့ပြီးတော့နောက်မှခြံခဲ့လိုက်ပါတယ်။လှဲပေါ်ကိုကြပြားကြကြည့်လိုက်တော့ရှေ့ကသွားတဲ့လှဲပေါ်မှာတွေ့ရတဲ့အတိုင်းအကောင်တစ်ခုကိုတွေ့ရပြီးအဲ့ဒီမှာရေးထားတာကမောင်မြတာအသက်23နှစ်တည်းပါ။ဦးရီသေးတွေဆွေးနွေးခင်ရသလိုလေယာနဲ့တွေလွင်မျောသွားပြီးတော့တကိုယ်လုံးကဖိနေရှိနေဖြစ်လာပြီးမတူမတန့်လဲခံစားလိုက်ရပါတယ်။ဘာကြီးဖို့တို့ကမျက်တောင်နေခြင်းနဲ့စိုက်ကြည့်နေပြီးတကိုယ်လုံးမှလည်းကြက်သိန်းနေထသွားမိပါတယ်။ဟေးမောင်မြတာတော်ရှိကအလူမန်းတဲ့ကြီးရှေ့တီရောက်အောင်မင်းလေးကိုမောင်းဝင်သွားခြင်းမောင်မြတာဟာအညို့ခံရတဲ့လူလိုပဲဘာကြီးဖို့တို့ညွှန်ပြတဲ့ရောင်စုံမီးတွေလင်းနေတဲ့မန်းတဲ့ကြီးစီကိုလှေးကိုဒုံးဆိုင်ကမောင်းချလို့သွားပါတယ်။အလူမန်းတဲ့နာမှာလူတွေရှိပြီးတော့မောင်မြတာမောင်းလာတဲ့လှေကပြည့်နေတဲ့လူတွေထဲမှာဘသူကမှမတက်မိပဲမန်းတဲ့ရှိကိုဒုတ်တို့တီရောက်ရှိလို့သွားပါတယ်။နွားရဲ့စက်ကြိုးကိုတက်လိုက်မိမဲ့မောင်မြတာရဲ့လှေဟာမေတီတို့ခြံဝင်းတိုင်ကိုဖျက်ပြီးတော့နွားရဲ့ခြေထောက်တွေကိုတစုံတစ်ယောက်ကဆွဲသွင်းနေတယ်လို့ပါထူးဆန်းတာကတော့သူ့ရဲ့လှေကငမြောင်ချင်းရွာကိုရောက်လာပဲမေတီတို့ရဲ့ခြံဝိုင်းစီကိုပါဟေးလာခဲ့အခုတော့နင်ပါတက်နိုင်သေးလေအတန်ကြားရစီကိုကြည့်လိုက်တော့စပင်ဖို့ရဖာယာ
မျက်လုံးနေကြောင်ကြောင်နဲ့ကဝေမာကြီးဒေါ်ဘွားတင်ရဲ့ပါဒီတော့မှပဲရွှေလျားနေတဲ့လှဲကတုံငနေရက်သွားပြီးတော့အရာအားလုံးကိုလင်းလင်းချင်းချင်းတဲတဲကွယ်ကွယ်တွေ့လိုက်ရပါတယ်မောင်မြင့်သားရဲ့ရင်ထဲမှာထိတ်သွားပြီးတော့သူနဲ့အတူလာတဲ့လှဲတွေဟာတစည်းမှမရှိတော့ပါဘူးကိုမြတ်သားစက်မွေနဲ့လှဲုံမြင်မြင်လေးထွက်ချက်ချင်းထွက်စူးစူးဝါးဝါအော်လိုက်တဲ့မေဒီရဲ့အတန်းကိုကြားရပြီးအယောင်ယောင်အမှားမှနဲ့မျက်လုံးတွေကိုပုတ်ကြည့်လိုက်တော့မေဒီဟာတောင်းတောင်းကအော်ပြီးတော့ပြောနေတာပါသူ့ရှိကမြေပြင်ပေါ်မှာကျင်းလင်ပန်တစ်ချက်ဘေးမှာတော့ဖျောင်းနိုင်တွေချီကျိုးတထွေနဲ့အင်းချထားတဲ့အိုချံခွေအဝင်းနဲ့လှုပ်ထားတဲ့လူရုပ်ပင်ရက်တွေပစ္စည်းတွေကပြန်ကျဲလို့လည်းနေပါတယ်မောင်များသားကအန်အော်တကြီးကြည့်နေတဲ့အချိန်မှာဒေါသတကြီးနဲ့ခုန်ဆင်းလာတဲ့ဒေါ်ဘွားတင်ကိုတွေ့ရပါတယ်ကောင်မညီးတော်လင်းစားနေတယ်ပေါ့ကိုဒုက္ခပေးဖို့တိုင်လားတော်လားလှုပ်တဲ့ကောင်ညီမက်မော်ဖြစ်နေအောင်ဘာများအပူပါလေးလို့ထင်လို့လေယောက်ျားမှန်ရင်တခုပဲတလောက်များလင်းရှားရလားဟမ်ညှို့ယူထားတဲ့အစီရင်ကမေတိလက်ချက်ကြောင့်ပြည့်ပြည့်သွားပြီးခြေတလန်းစနှစ်လန်းစသာခြံဝင်းနဲ့ဝင်ရသေးတဲ့လှဲကိုကိုယ်တိုင်ဆွဲကနောက်လှည့်ပြီးတော့ခက်တုတ်တုတ်မောင်းလာခဲ့ပါတယ်အဲ့ဒါပဲခင်မုံရေကျုပ်တော်လေအသက်နဲ့ကိုအိုးစားခဲ့ပြီလို့မှတ်တာမေတိကဲပြီလို့ဗျမဟုတ်ရင်အဖြစ်ကတော့တွေးရောမတွေးရဘူးဘာလဲကိုရင်သားများမြစ်တာတက်ဝင်သွားပြီလားမဟုတ်ရပါဘူးခင်မုံရေကျုပ်ဘဝမှာလေဟော်ရီကခင်မုံတယောက်တည်းကိုသာချစ်တာပါအခုလေချစ်တယ်နောင်လည်းတက်တက်လုံးချစ်မယ်နော်ဒါဆိုလေပြီးရောခင်မုံလည်းတတိထားပြီးနေအောင်နော်အဲ့ဒီဖွားကြီးကမလွယ်ဘူးကွာကျုပ်ကမုံတာနဲ့ခင်မုံကိုပါအန်ရပြုတ်မှဆိုးရတယ်ခင်မုံတွေမစိုးရင်မနဲ့တော့ဒီမှာကိုရင်ရေစင်တော်ခိုင်းကိုကြားဘူးလားကြားဘူးတယ်လေမူရီပေါင်ရဲ့အစိတ်ကိုဖြေတာတော်တော်စွမ်းနေဆိုဟုတ်တယ်ပယောကလည်းနိုင်တယ်ခင်မုံငငယ်တုန်းကဖေဖေကိုးကွယ်တဲ့ဘုန်းကြီးနဲ့အတူဆရာတယောက်ပါလာတယ်လေခင်မုံတို့တအိမ်သားလုံးကိုစေတတို့စီလောက်ပေါက်ပေးခဲ့တာပယောကအတွက်ကိုလုံးနေတဲ့တော်သေးတာပေါ့ဒီလိုဆိုရင်တော့ခင်မုံတွေစိတ်ချရပါပြီခင်မုံစိတ်ပူတာကိုရင်ကိုပဲတရွာဝင်တရွာထွက်နဲ့တက်ဆက်လှည့်ပြီးဖွင့်နေရတာဖះတရားကိုဝင်မိတဲ့ခါလဲကိုဝင်မေးမိတဲ့ခါလဲမိမှာပေါ့ခင်မုံခမလေးကိုရင်ခရီးလှည့်ပြီးဆိုရင်ရှင်တက်တိတ်နဲ့အဲ့လိုတော့မပြောဘူးကိုမြတာမဲတီဟာလှမ်းခေါ်ရင်နဲ့အပြေးကလေးလှမ်းလာပြီးဒီတစ်ချိန်တော့မောင်မြတာလဲလှမ်းကြည့်ပြီးတော့လာပါကိုရင်ရဲ့အဖက်မလို့စမ်းမနဲ့အမေနဲ့သမီးအတူတူပဲဖြစ်မှာအဆက်ဆံမလို့တာအကောင်းဆုံးပဲလာခက်တွတ်လျှောက်သူ့ကိုမတူမတန်တယ်လို့ဆက်ဆံသွားတဲ့ခင်မုံကိုမဲတီတယောက်အခဲမကြေတဲ့မျက်လုံးတွေနဲ့စူးစိုက်ကြည့်ရင်ကြံခဲ့ပါတယ်ဒီလိုနဲ့ရွာစဉ်တက်ဆက်ဖွင့်ရင်နဲ့ခင်မုံတို့ရွာကိုမရောက်တာတက်လာနီးပါးလောက်ကြာသွားခဲ့ပါတယ်ဒီနေ့မှာတော့ငမြောင်ချင်းရွာကအလှပြီးတော့ကြောက်စီရွာကိုအခုမှအန်ဩစရာအဖြစ်အပျက်တစ်ခုကြုံတွေ့ခဲ့ပါတယ်တရွာလုံးဟာအစိုးကြီးမှာတကားကိုစီပိတ်လို့ဘသူကားမှရွာထဲကမထွက်တော့ပဲမောင်မြတ်သားရဲ့စိတ်ထဲမှာတော့မကောင်းတဲ့အတင်းနမိတ်တစုံတရာခံစားရတယ်လို့မုန်းကြက်လို့သွားပါတယ်ရွာတကြီးလေးဖြစ်အလူရှင်လေးဖြစ်တဲ့တကြီးဦးထုံးစံအိမ်ကိုသွားလိုက်တော့မှဓမြအတိတ်ခံရပြီးအလူပဲပြတ်သွားကြောင်းသိရပါတယ်မောင်မြသားကြီးကျော်ရင်ဆိုတဲ့ဓမြဘုကမယင်းချက်ကတော့ကန်းကုန်နေသူတို့လည်းပေါ်ပေါ်တင်းတင်းတိုင်လာတော်လာမလုပ်ရဲဘူးကွတော့ကြသတင်းပေါက်ကြပြီးတော့လာတတ်မှလည်းစိုးရင်ရတယ်တချို့ရွာတွေမှာသူ့ရဲ့ဝမ်းခွေဆွေမျိုးတွေရှိတယ်တဲ့သူတို့ကပဲလက်ထောက်ချနေလာတော့မသိပါဘူးကွအဲ့ဒါနဲ့နောက်နေ့မနေ့စောစောမှာတော့လာမဲ့အဖိတ်နေမှာအလူလုံးမယ်လို့ပြောပြီးကြိုတင်ငားတာကြောင့်လာမဲ့သာလာရပေမဲ့ရှင်ကားတော့တထိတ်ထိတ်နဲ့ကြောက်စီနဲ့ဂိုင်းတော့ရွာကိုတိတ်မဝေးဘူးဆိုပေမဲ့ဓမြအတိုက်ခင်ရရင်ဆိုရင်ဂိုင်းတော့ရွာကိုလည်းအာမမခံနိုင်ပါဘူးဒါပေမဲ့စက်ဖွင့်ဖို့ငားပြီးပြီဆိုတော့တာဝန်ကြီးအောင်တွားရအောင်ပါသူရောက်သွားတဲ့အခါမှာရွာရဲ့အခြေအနေကအလူအတွက်ပျော်ပျော်ပါးပါးပြင်ဆင်နေတာမရှိပဲလူတွေဟာအထိတ်တလန့်နဲ့ကြီးလန့်စားစားဖြစ်ပြီးမောင်မြတာထင်းတဲ့အတိုင်းပဲအလူဝဲဆိုတာဘယ်ကိုရောက်သွားမှန်းမသိတော့ပါဘူးစိတ်မကောင်းပါဘူးမောင်မြတာရဲ့အလူကတော့ရက်ရွှေရတော့မယ်ကွာဘာလို့လဲဦးလေးတည်င်းရကတော့ဓမြဘိုကြော်တင်တို့လူစုကရွာကိုဝင်တိုက်ဖို့ကြံနေတယ်တဲ့နေလားညလားဖြစ်မလားဆိုပြီးတော့တည်င်းရနေတာအဲ့လိုအခါကြီးမှာဘယ်လိုလုပ်ပြီးတော့အလူပွဲလေးလှုပ်နိုင်မလဲကွယ်အဲ့ဒါနဲ့ခင်မုံတို့ရောအေးချမ်းချမ်းရှိရလားလို့တွေးရင်နေခင်မုံတို့မိုးကြီးရွာဘက်ကိုကူးလာခဲ့ပါတယ်တက်ဆက်ကြီးကိုပခုံးမော်ထန်တပြားချက်ထည့်ထားတဲ့ချစ်ပုံးကိုလက်တစ်ဖက်ကပွေပြီးတော့စိတ်ခံတရားအတိုင်းတက်လာခဲ့ပါတယ်ရော်ရဲ့ချင်းနေဟာပုံမှန်အတိုင်းပဲထူးခြားမှုမရှိတာကြောင့်စိတ်အေးလို့သွားပါတယ်ခင်မုံကြီးခင်မုံဟောကိုမြတ်သားဘယ်လိုဖြစ်တာတော့စိုက်မစင်ဘုံမစင်နေခင်မုံတကြီးရောမမြင်ပါလားဘယ်သွားလဲမရှိဘူးမြို့မှာဒါပါရှိလို့သွားတယ်လေတကြီးကလည်းအရေးထဲမှာမရှိရတယ်လို့
ဘာလို့လဲကိုရင်မြတာရဲ့ခင်မုံတို့မကြားဘူးလားဟိုဘက်တယူမှာဓမြစိုးနေလေဓမြဘုတ်ကတော်တော်ရက်ဆက်တယ်တဲ့နာမည်ကကြော်တင်နဲ့လေကြော်တင်ဟုတ်လားခင်မုံကသိလို့လားသိတာပေါ့မဲတီတို့အမျိုးလို့သတင်းထွက်နေရလေဒေါ်ဖွားတင်တို့တူတုံဝိုင်းခွဲဆိုလာပြောကြတယ်ဟုတ်ကျင်လေဟုတ်နေမှာပေါ့ဒါကြောင့်သူတို့သားမိကဇာတိမျိုးရိုးကိုထုံမပြောရတာနေမှာဒုက္ခပါပဲခင်မုံရဲ့တကြီးရလည်းမရှိဘူးဘယ်လိုလုပ်ကြမလဲစိတ်မပူပါနဲ့တော့အိမ်မှာအဖေမရှိပေမဲ့စည်ရင်ကယောက်ျားသားတွေရှိပါတယ်ပြီးတော့ကိုရင်မှလည်းတက်ဆက်ပါတယ်လေညဘက်တက်ဆက်ဖွင့်ရွာလူတွေကနားထောင်ပါပဲညနဲ့တဲ့ဒီလူတွေတယုံယုံဆိုတော့ဓမြလာရင်မှမဟုတ်ပါဘူးတော့အဲ့ဒါနဲ့ညဘက်အမောင်တန်းချိန်မှာစက်ဖွင့်ဖို့ပြင်ကြပြီးလူကြိုက်များတဲ့ဂရီဥဖို့စင်ရဲ့ဇက်ထုတ်ကိုဖွင့်ပြပြီးမောင်မြသားကတက်ဆက်ကိုတန်ဘက်ပေးလိုက်ပါတယ်ရွာသူရွာသားတွေနဲ့ကလေးတွေဟာပျော်ရွှင်လို့လည်းနေပါတယ်အဲ့ဒီချိန်မှာပဲခင်မုံတို့ရဲ့အိမ်ခေါင်မိုးပေါ်ကိုဂဲတလုံးကြတဲ့ကြားရပြီတကယ်တော့အဲ့ဒီအတန်ဟာဓမြရှိတော်ဖြေးတွေကရွာမှာတကြီးရှိမရှိသိကျင်တာကြောင့်စမ်းသက်ပြီးဂဲနဲ့ပေါက်ကြည့်တာပါတကြီးရှိမယ်ဆိုရင်ထွက်လာပြူလာမေးလာဆန်းလာနဲ့လုံမဖြစ်ပြီးတုတ်တုံမှမလှုပ်တဲ့ခါမှာတော့တကြီးမရှိကြောင်တေးကြသွားပြီးတော့အလံရှုတွေဟာမီးစိန်ပြလိုက်ပါတယ်ဒီလိုနဲ့အားလုံးဟာကို့အကြောင်းနဲ့ကိုနှီးနှွေရအတွေးကိုစီနဲ့ရောက်တဲ့ရရစိတ်ကူးတဲ့သူကကိုပြီးစက်တုပ်ထဲမှာစိတ်တဆုံးတလျာနှစ်သူကနှစ်နဲ့မှောင်ရိပ်ကိုခုကလှေကောင်းစီကိုကက်လာတဲ့ဓမြ9ယောက်ကိုတော့ဘသူမှသတိမထားမိပါဘူးဓမြအဖေကိုဦးဆောင်သူကတူမီတနက်ကိုလွှဲထားပြီးအားလုံးလိုလိုဒလွတ်ကိုစီကင်ထားပြီးတော့ရှေ့ဆုံးခေါင်းဆောင်ဟာဓမြဘို့ကြော်တင်ရဲ့ပါအားလုံးလေးစက်တုပ်ထဲအာယုံရောက်နေကြတဲ့အချိန်တကားခောက်တန်ကြားရပြီးတော့ဟေးညာကြီးမို့ချုပ်တကားခောက်တာဘသူလဲကွာကျွန်တော်တို့ခက်တိရကျွန်းကငပြောကြီးကုံတယ်တွေပါဒီရေကြနေလို့လှေဝင်နောက်ကြတာနဲ့အခုမှပဲတကြီးအိမ်ကိုငပြောကင်လာပို့တာပါတကားမင်းတို့ကိုဖြုတ်ပြီးလိုက်တဲ့အခါမှာတကားဖွင့်လိုက်တာနဲ့တပြိုင်နက်ချုံများလာတဲ့ဓာသွားရဲ့ထိပ်ပြားကစိတ်အိမ်ကောင်ကုသပြောရဲ့လေပင်ကိုလာပြီးတော့ထောက်ပါတယ်ဒေါ်ဘူးကတော့ဓားတွေတဖေးဖေးဝင်လာကြတဲ့ဓမြတွေမြင်တဲ့အခါမှာလှမ်းဖြတ်ပြီးတော့အိမ်တော်ဖေးကိုထပြင်းရင်ဓမြတွေလာနေပြီဆိုပြီးအော်လိုက်ပြီးအော်တယ်မဆုံးရင်မှာပဲကျုံရင်းကလွှာကနေခုံကဒေါ်ဘူးနာရောက်သွားပြီးတော့လက်ပြန်ရိုက်ချလိုက်တော့ဒေါ်ဘူးဟာအယုတ်ကျိုးပြဲလဲခွေလို့ကြာသွားခဲ့ပါတယ်ရွာလေးဟာလှုပ်နိုးခံရတယ်လို့ဖြစ်သွားပြီးတော့ရွာသူရွာသားအားလုံးလည်းရှင်ဆိုင်ရမလားငုတ်ရှိုးရမလားတကြီးအိမ်ကိုလာတိုက်တဲ့ဓမြဆိုတော့နင်းနေရရမဟုတ်မှလည်းသိကြပါတယ်တကြီးကတော့ဟာပါဇက်အဟောင်းသားနဲ့ခင်မုံကလည်းတက်ဆက်တင်တဲ့ခုံမူလေးနောက်မှာရုပ်ရုပ်လေးဝှက်နေပြီးမောင်မြသားဟာကြောင်နေရကနောက်တော့ကိုချစ်သူကိုအကောက်ွယ်ပေးရမယ်ဆိုတဲ့အတိကဖြက်ကနေဝင်သွားပြီးထားဖို့လှုပ်လိုက်တဲ့ခါမှာတော့ဘာလဲကွာမင်းကလူစမ်းကောင်းလုံးမလို့လားကြော်တဲ့တပည့်တယောက်ရဲ့ကံကြဲကြောင့်အရှိတ်ကိုထိသွားပြီးပက်လက်လဲကျသွားခဲ့ပါတယ်ဟေးကောင်မလှုပ်နဲ့ကွာလက်တွေလုံးကုန်မယ်ဒီတန်ကိုကြားလိုက်ရတော့ခင်မုံစိတ်ထဲမှာဝမ်းသာသွားပြီးဒီတိုင်းဆိုရင်ဓမြတွေကလူသက်မဲ့ပုံတော့မရပါဘူးကဲအဖွားကြီးရှိတဲ့ပစ္စည်းအကုန်ထုတ်စမ်းချမ်းသာပေးကြပါမောင်ရင်တို့ရေကျုပ်တို့မဲ့တကြီးသာဆိုရတယ်တကယ်တမ်းကျတော့ရှည်လိုက်တာအဖွားကြီးဟာဟဲ့အောင်နေအကြောင်းမသိတဲ့သူကိုအကြောင်းလေးပါလေပြလိုက်စမ်းခင်မုံရဲ့မျောလင်းချက်တွေကြက်ပြောက်ငှက်ပြောက်ပျောက်သွားပြီးတော့ဘယ်မလဲနေရောနေအမေလမ်းစိန်နောက်ကိုမလိုက်ချင်ဘူးလားမလိုက်ချင်ဘူးဆိုရင်ရှိသမျှပစ္စည်းအကုန်ထုတ်ဟုတ်ပေးပါမယ်ရှင်ခင်မုံဟာကြောက်ကြောက်ရင်ရုံနဲ့ငကက်ဆွဲကြိုးလက်ကောက်တွေကိုတုံရင်နေတဲ့လက်နဲ့ကျွတ်နေတဲ့အခါမှာကြောင်လိုက်တာကွာတော်တော်နဲ့ကြွမပါလာတဲ့ငကက်ကိုဓမြတယောက်ကစောင့်ဆွဲလိုက်တော့ခင်မုံရဲ့အော်တန်နဲ့တူနေရွက်ဖျားမှလည်းသွေးတန်ရဲရဲဖြစ်သွားခဲ့ပါတယ်ခင်မုံနေရွက်လဲတန်းတစ်လျှောက်သွေးတွေဟာရဲသွားပြီးတော့ရီဝေပြောင်မုံနေတဲ့မျက်လုံးကြားကမောင်မြသားကိုကြည့်လိုက်ပါတယ်ချစ်သူရဲ့အဖြစ်ဆိုမြင်လိုက်ရတဲ့အခါမှာတော့ဘာရဲ့ညာရဲ့မစင်းစားနိုင်ပဲအာယုကုန်းထားပြီးတော့ဓမြကိုအတင်းဝင်ပြီးလုံးနေခါမှာဒီတေချင်းစိုးကလေတမောက်ညာလို့ညာမှမသိဘူးလက်သီးချက်ကမျက်နှာစီကိုအစင်စင်ဝင်လာပြီးမှမောင်မြသားရဲ့ရင်ကောင်းကိုဒူးနဲ့တက်လိုက်တော့ခွေကင်းနေလဲကြလို့သွားပါတယ်ခင်မုံကလည်းမောင်မြသားကိုပြေးပြီးတော့ထူမဲ့လှုပ်လိုက်တော့ရှုပ်လိုက်တဲ့ကောင်မနင့်လေဒီလောက်ချင်းလေတေစမ်းကွာဓမြတယောက်လက်ထဲကဓားကိုဆွဲယူကခင်မုံလေပင်ကိုပိုင်ချလိုက်ပါတယ်ဓားချက်ကလေတိုင်းပေါ်ကိုတက်တက်မမဲကျသွားပြီးတော့ဇက်တစ်ခုလုံးပြတ်မကျခင်မှာခင်မုံရဲ့အသက်ဝိညာဉ်ကခန္ဓာကိုယ်ကိုစွန့်သွားခဲ့ပါတယ်ခင်မုံလေပင်ကထွက်နေတဲ့သွေးဆက်တွေဟာလေပတ်နေတဲ့တက်ဆော့ပေါ်ကိုရဲကင်းနေအောင်စွန့်ထင်းသွားပြီးတော့မောင်မြသားတယောက်ဒဏ်ရာကြားတွေကမျက်လုံးတွေပြကနေဖြစ်သွားပြီးခေါင်းတစ်ခုလုံးချချလဲရင်းနဲ့သွေးပြဲ၆ချောင်းပဲကောင်းလာတဲ့
ချစ်သူရဲ့ဖြစ်စိုးကိုမြင်ရပြီးလေကြောင်တစ်ခုလုံးစိုးနှင်းလို့သွားပါတယ်။မောင်မြသာယူသွားပြီဆိုတဲ့သတင်းကရွာစဉ်ထဲမှာပြန့်နှံ့သွားပြီးကြားရသူအားလုံးကတက်တက်ခေါက်ခေါက်စုတ်တက်တက်နေခင်မုံကိုတင်းချိုင်းမှာမြုပ်ပြီးတဲ့နောက်မှာတော့ပလိတ်တွေရောရာဇဝတ်ဝင်တော့ကိုယ်တိုင်စစ်လာစီလာရှာဖွေလာလှုပ်ပြီးတော့လက်ထောက်ချတယ်လို့သတင်းထွက်နေတဲ့မဲတီတို့သားမိတယ်ရွာကပျောက်သွားခဲ့ပါတယ်။မောင်မြသားကတော့တချင်းတွေစိုးလိုက်ငိုးလိုက်နေစိတ်စီရတိုင်းတွားနေပြီးခင်မုံနာမည်ကိုပါဇက်ကမချတော့ပါဘူး။နေတော့လေဇရက်မာနေပြီးကြောင်ညိုကြောင်ကြားငါးဖက်နဲ့တင်ငါတဲပေါ်မှာနေလိုက်တခါတလီတော့လှည့်ပြက်ကြီးနေလှော်ချင်ရလှော်မျောချင်ရမျောပြီးတော့ဟိုရွာကက်ဒီရွာကန်းကိုကတ်လိုက်နေတရွာနဲ့တရွာကြားမှာချောင်းငယ်လေးတွေသာချားတာကြောင့်ဟိုရွာဝင်ဒီရွာနဲ့လှည့်တဲ့စည်းနဲ့လှည့်ပဲ့ရတာအစဉ်ပြေနေခဲ့ပါတယ်စားစရာမရှားလာပဲရွာတိုင်းလူလူကခင်မင်းရင်သွဲရှိတာကြောင့်ကျွေးကြမွေးကြပေးကြကန်းကြနေပါတယောက်ယောက်ကတခုခုကျွေးပြီဆိုရင်လေကျုပ်ကအခုလိုကျွေးမွေးတဲ့ခမ ्या တို့ကျေးဇူးမမေ့ပါဘူးဗျာပတ်စံချမ်းသာတဲ့တနေ့ခမ ्या တို့တဝါကြီးနားထောင်ရအောင်တပြားတွေဖွင့်ပြအောင်မယ်ဗျတနေ့တော့မောင်မြသားဟာပရကုန်းရွာထိပ်ကဇရက်မှာတက်ဆက်အဟောင်းကြီးနဲ့အော်လန်ကိုဖြုတ်ယူစေကြောပြီးပြန်လေတက်နေတာကိုရွာသားတယောက်ကအံ့ဩစွာတွေ့ရပါတယ်အဲဒီလိုနဲ့တညမှာတော့ရွာထိပ်ဖျားစီကတက်ဆက်တန်တက်တဲ့ကြားရပြီးရွာသားတွေလည်းအံ့ဩသွားပြီးတော့အချိန်ကလည်းတက်ကြီးခေါင်းချချိန်တက်ဆက်ဖွင့်နေမှာလားအတန်ကရွာထိပ်ဖျားထင်နေတကယ်ပင်သူတို့ထင်တဲ့အတိုင်းပဲတက်ဆက်ဖွင့်နေသူကမောင်မြသားဖြစ်ပြီးဖွင့်တဲ့ဇက်တို့ကတော့အလွန်နာမည်ကြီးလာတဲ့ငမိုးရှိနဲ့မွှရွှေပွင့်ဇက်တို့ရဲ့ပါရွာသူရွာသားတွေဟာဇက်လန်းထဲမှာနေမျောနေပြီးငမိုးရိတ်ကိုမွေးစားတဲ့အဖိုးအိုကမွေးစားသားမိချောင်းလေးရဲ့ခန္ဓာကိုယ်ကြီးထွားလာပြီးဖြစ်တာကြောင့်ခြံခတ်တာကိုချဲ့ဖို့ရည်တယ်ဆင်းလိုက်တော့ငမိုးရိတ်ကရှုပ်တရဲ့အမီးနဲ့ရိုက်ချလိုက်ပြီးတက်ဖြက်စားတော့လာတဲ့အခန်းကိုအရောက်မှာတော့နားထောင်နေသူအားလုံးရဲ့ရင်ထဲမှာနင့်လို့သွားပါတယ်။ဘာများဆက်ဖြစ်မလဲဆိုပြီးတမျောတခေါ်စောင့်နေစမှာတက်ဆက်တန်ကရှုပ်တရဲ့တိတ်သွားခဲ့ပါတယ်။မနဲ့ဝေလီဝေလင်းမှာတော့ရွာနောက်ပိုင်းချုံဆက်ကတန်ငါတဲတဲမှာနေကြတဲ့အကြီးလေးဖွားလာတို့လင်မယားမိချောင်းအစွဲခံရတဲ့တဲ့ရင်ကပရကုန်းရွာမှာပြက်နှံသွားပြီးဘိုးလေးတောင်ရဲ့အလောင်းကိုတော့ပြန်မရပဲအကြီးလေးဖွားလာရဲ့ခန္ဓာကိုယ်တစ်ပိုင်းကတော့နှုံနေမှာနှိမ့်နေတာပါဒါပေမဲ့ညကမောင်မြတာဖွင့်ပြတဲ့ငမိုးရိပ်နဲ့မွှရွှေပွင့်ဇက်တုံးနဲ့တက်ဆိုင်နေလိမ့်မယ်ဆိုတာကတော့ဘယ်သူကမှလည်းရှောင်လို့တော့မတွေးမိခဲ့ပါဘူးရိုးကြီးကုန်းရွာအချိန်ကတော့နရိုင်းသွင်းရင်ဖြစ်ပြီးခင်မုံတို့ရွာနဲ့၃မိုင်လောက်ဝေးတဲ့လက်ခုပ်ကုန်းကပေဒီဆိုသူဟာရွာထဲမှာရှိတဲ့တူမဝမ်းခွဲတော်ဆက်သူမထွေးစီကိုမနစ်ကအကျွေးရကြရှိတဲ့စဘာဝုံဝင်90ကိုတောင်းဖို့တယောက်တည်းရောက်လာပါတယ်အတန်ငယ်မှောင်နေပြီဆိုတော့ခက်တွက်တွက်ရှောင်ရင်းနဲ့ခရီးလန်းတူအောင်တင်ញိုင်းတွေကဖျက်ချမယ်လို့စဉ်းစားလိုက်ပါတယ်တောသူတောင်သားတွေဆိုတော့တယုံတန်ယုံနဲ့မကြောက်ပါဘူးဒီလိုမှပဲပီတီတယောက်ဇရက်ပေါ်မှာခေါင်လုံပန်းမွင့်နေတဲ့အလုတ်ရှုပ်နေတဲ့မောင်မြသားကိုတွေ့ရပြီးဒီရွာရိုးတစ်လျှောက်မှာအားလုံးကတည်ပြီးသားဆိုတော့ဘာမှလည်းမထူးဆန်းတော့ပါဘူးခင်မုံရဲ့မြေပုံပေါ်မှာပန်းမွင့်နေကျဲပဲ့ရင်းနဲ့စကားပြောတဲ့အခါပြောပြီးငိုတဲ့အခါငိုနေကြဖြစ်ပြီးတော့ပေတီဟာသူ့ဟာယုံနဲ့သူဆိုတော့နှုတ်မဆက်တော့ပဲခက်မြက်မြန်လေးတုတ်ချေတင်လာခဲ့ပါတယ်မထွေးရဲ့အိမ်ကိုရောက်တော့ဘဲသွားသိမ်းနေဆိုတာနဲ့ခဏဆောင်ရပြီးရောက်တော့လေအကျွေးတောင်းတဲ့ထုံးစံတိုင်းစကားအခြေတင်ဖြစ်ကြပြန်ပါတယ်အဲဒီနောက်မှာတော့ပေတီတယောက်ဟာတူမဖြစ်သူစီကအကျွေးတောင်းမရတာကြောင့်ပါဇက်ကပေါ့စီပွားကြီးပြောရင်းနဲ့ဒုံးဆိုင်ပြန်လာပြီးငကိုလာတဲ့လမ်းတိုင်းပဲပြန်ရောက်လို့လာခဲ့ပါတယ်ညကလည်းမောင်ကောင်းကင်မှာကျယ်တွေကလည်းဟိုတပြောက်ဒီတပြောက်နဲ့လာကတော့မထွက်သေးပါဘူးတင်ရိုင်းတွေကအုတ်ကူဖြူဖြူလေးတွေကိုမြင်နေရပြီးတော့စောစောတုန်းကဇရက်ပေါ်မှာထိုင်းနေတဲ့မောင်မြသားကိုမတွေ့ရပဲကြည့်လိုက်တော့ခင်မုံမြုပ်ထားရမြေပုံမင်းမှာငူငူကြီးထိုင်းနေတာတွေ့ရပါတယ်နောက်နေ့မှာတော့ရိုးကြီးကုန်းရွာတောင်ပိုင်းမှာရှိနေတဲ့ဒနီခုတ်စားသူမရင်ရွှေတို့လင်မယားတွေကအော်ဟစ်ငိုယိုတန်ထွက်ပေါ်လာပြီးတော့ထုံးစံတိုင်းပဲရွာတွေကလူတွေကတော့အိုးကြက်ကြက်ဖြစ်သွားပြီးရွာတလေးအတိုင်းပဲမရင်ရွှေတို့အိမ်ကိုရောက်သွားခဲ့ပါတယ်ယောက်ျားဖြစ်သူရဲ့အလောင်းမင်းမှာငိုယိုနေတဲ့မရင်ရွှေကိုတွေ့ရပြီးဘယ်လိုဖြစ်တာလဲမနေ့ကမှအကောင်းရှိသေးတယ်ငွေကြိုက်သွားတာတဲ့ဒုက္ခပါပဲအေးလေမရင်ရွှေကတော့ကလေးညောင်းနဲ့ကတိလိုက်မဲ့ဖြစ်ချင်းတိုက်ဆိုင်နေတာဗျာမနေ့ညပဲအယူမြတာဖွင့်တဲ့တက်ဆက်တွေကမဗရာကိုရာသားဇက်တို့ကိုလေးသိန်းလို့နားထောင်မိသေးတယ်ဗျကံများစန့်ကျင်လိုက်ပါပြီဒီမနေ့ကျတော့ငအောတယောက်ငွေကြိုက်လို့တေးပါရောလားဇက်တို့ထေကကိုရာသားလို့အဖြစ်မျိုးဗျအဘပွင့်ရဲ့ညင်းညွတ်တဲ့ဟာဘာကိုမှမရည်ရွယ်ပဲနဲ့စိတ်ကြီးကခံစားရတာကိုပြောလိုက်ခြင်းဖြစ်ပေမဲ့အားလုံးလူလူကတက်ဆက်ဖွင့်တဲ့ကိုကြားလိုက်ရသူတွေဆိုတော့စနောင်စနေအတွေ့တစ်ခုဝင်လာခဲ့ပါတယ်။ရောင်းရောင်ဝတ္တဝါအောက်မှာပ
ပြည်စလူမြစ်ထဲမှာတော့လှီတစည်းကတရွေ့ရွေ့နဲ့လှောနေပြီသူကတော့အယူမြတာရဲ့ပါတက်ကြီးခေါင်းချချိန်လောက်မှာရော်ထိတ်ဇရက်အိုစီကတက်ဆက်တန်တက်တဲ့ပြန့်လင့်လာတော့ကိုလေးအောင်အရက်မှာရှိတဲ့ရေပြောင်စုတရွာလုံးအိမ်မပြောခင်မှာကြားရပြီးတော့မောင်မြတာဖွင့်နေတဲ့ဇက်တို့ကလွန်စော်မှခေစားလာတဲ့ထိလက်ပိုးဇက်ဖြစ်ပြီးဒီဇက်တို့မှာလူစမ်းကောင်းဖြစ်သူထိလက်ကရှိန်းစာရပုံမောက်ကိုပြောတဲ့ဆေးကိုစီရင်ဖို့တွေကိုဝင်ရထားတဲ့မယားဖြစ်သူပိုးဦးရဲ့ဘိုက်ကိုခွဲပြီးတော့တရီသားလောင်းကိုထွက်ယူတဲ့အခန်းဟာကြောက်ကမန်းလက်ကမန်းရှင်နာစရာကောင်းလာပါတယ်အမလီငညိုရဲ့ရဲဆက်ဆက်ကိုမိမရဲ့ကိုဝင်နဲ့ဘိုက်ကိုမှဓာတ်နဲ့ထိုးရပါပဲဟုတ်ပါငညိုတယောက်ဘာစယူများပေါက်တော့ပါလေဖြစ်မှဖြစ်ရလေတန်းရှင်ရဲ့အိုးဒါကတော့လေအယူကိုလင်းလုံးမိတယ်လို့ဖြစ်နေတာပေါ့အေးဗျာစန္ဒာလာတိုက်ဆိုင်လာတာတော့မသိဘူးဗျအယူမြတာဖွင့်နေထိလက်ပိုးဇက်ကိုညကနားထောင်မိသေးတယ်ဗျငါတို့ကောင်ကြီးငညိုကလည်းအဲ့ဒီဇက်တွေကထိလက်လို့လူစွမ်းကောင်းပဲဖြစ်ကျင်တာလားအယူပဲထတာလားတော့မသိပါဘူးကိုမရကိုတက်ရတယ်လို့ဗျာတကြီးရဲ့အိမ်မှာစုယုံဖြစ်နေတာတွေ့ရပြီးမင်းမြန်ကြည့်လိုက်တော့ရွာသားတယောက်ဟာအကျိုးအကြောင်းပြောပြလိုက်ပါတယ်ပေတီတယောက်ကြားကြားချင်းမှာတန်တောဖြစ်သွားပြီးတော့မျက်လုံးမျက်စံစွာပြူသွားပြီးဒါတိုက်ဆိုင်တာမဟုတ်တော့ဘူးဗျဒီမေကျုပ်တခုပြောမိဗျဟိုတလောကရိုးကြီးကုန်းရွာကျုပ်တူမစီစဘာအကျွေးတော့တော့အယူမြတ်တာကတင်းငိုင်းမှာတွေ့ရတယ်ပြီးတော့သူကြီးစားခင်မုံရဲ့မြေပုံမေးမှာတက်ဆက်ကြီးချပြီးတော့ခင်မုံနားထောင်ခြင်းနဲ့ဇက်တို့ဖွင့်ပါဆိုပြီးထပြောနေတာကြားရတယ်ဗျအဲ့ဒါနဲ့ဗျာတက်ဆက်ကြီးကနေဇက်တို့အတန်ထွက်လာတာကျုပ်ကိုယ်တိုင်ဟောဒီနာနဲ့ကြားတာဗျဒါဆိုအဲ့ဒီတက်ဆက်ကြီးဟာစကားကိုအစုံမသက်ရဲသလိုတယောက်မျက်နှာတယောက်ကြည့်ရင်အတိတ်ပေကိုကောင်းစွာသဘောပေါက်လို့သွားပါတယ်နှစ်ပတ်လောက်ကြာတဲ့အခါမှာရွာစဉ်တန်းတစ်လျှောက်တကြီးတစ်ပိုင်းနဲ့တစ်ပိုင်းတရင်စုံစံမင်းမြတ်ရကလောကီပညာကျွမ်းကျင်နေဆိုတဲ့ပုဂ္ဂိုလ်တယောက်ရိုးကြီးကုန်းရွာကိုရောက်ရှိလို့လာခဲ့ပါတယ်အဲ့ဒီလိုနဲ့ဆရာကိုရွာတကြီးကအိမ်ပေါ်မှာအနားယူကိုပြောပေမဲ့ခြေတန်းရှိအင်းကြီးရဲ့အောက်ကကုတ်ပြေပေါ်မှာတင်မလင်ခွေချိတ်ထမ်းပြီးတော့ရောက်လာတဲ့ကမျက်စိကိုမျက်လွှာချဂါရာတစ်ခုကိုသာအဆက်မပြတ်ရှုံးနေပါတယ်ကုန်းတရားညက်လောက်ကြားတဲ့အခါမှာခေါင်းလုံးကိုလှုပ်ခက်ကဆက်ယူပြီးတော့ခေါင်းလုံးနှစ်ခါသုံးခါတီးပြီးတဲ့နောက်ရွာလေးလမ်းမမှာစူညံကြားလို့ကြည့်လိုက်တော့အယူမြတာကိုအာကောင်မောင်းတန်ယောက်ျားနှစ်ယောက်ကဖမ်းချုပ်ခေါ်လာတာတွေ့ရပါတယ်ဟေးအဲ့ဒီမှာပဲရက်ကြဒီကိစ္စကရွာတော်ရှင်ကိုတိုင်နေပြီးတော့အရေးယူရမယ်ကိစ္စအိမ်ဝိုင်းထဲကိုခေါ်မလာကြနဲ့မောင်မြတာကိုဖမ်းချုပ်ထားတဲ့ကာလာသားနှစ်ယောက်တက်ဆက်ကိုထမ်းနေသူတွေဆက်စုချင်းနဲ့ရွာသားတွေဟာဆရာနောက်ကလိုက်သွားခဲ့ပါတယ်တကြီးကတော့အင်လီကားထိပ်မှာရစ်ပြီးထက်သွားကြတဲ့လူအုပ်ကြီးကိုငေးကြည့်ရင်းနဲ့ကြံခဲ့ပါတယ်။နှကုန်းရှိကိုရောက်တဲ့အခါမှာဆရာအမိနဲ့မောင်မြသားကိုလက်ပြန်ကျိုးတို့ဘေးမှာထိုင်ခိုင်းထားပြီးဆရာထထားတဲ့စီးဝိုင်းထဲမှာကတော်ပွဲချုပ်ပွဲနဲ့ကျိုးရီဆိုင်ထားတဲ့မိစ္ဆာတက်ဆက်မြေကြီးပေါ်မှာခြာထားပါတယ်။မောင်မြသားကတော့တရှူရှူတရှေရှေနဲ့နှစ်တိုးတစ်ကောင်လိုဖြစ်နေပြီးတက်ဆက်ကိုပဲလူမယ်လို့လုံနေတာကြောင့်ကျိုးကိုလည်းအလွတ်မပေးရပါဘူး။ကဲအားလုံးပဲခဏညင်ဆရာဟာပါဇက်ကတူတူပြောရင်းနဲ့ခေါင်းလောင်းလေးကိုကန်ပြီးစီဝိုင်းနဲ့ဝင်သွားပြီးတဲ့နောက်ကြော်ပွဲတွေကိုတပွဲပြီးတပွဲမပြီးတော့ဆိုင်ရာပိုင်ရာတွေကိုတိုင်တေလိုက်ပါတယ်အားလုံးပြီးတော့ရွာတော်ရှင်ကိုဆက်ပြီးနောက်ဆုံးကြော်ပွဲတွေကကွန်းတရာယူပြီးတော့ခေါင်းထက်ကိုတင်မြောက်ပတာကသူ့ပါဇက်ကတူတူရွတ်ဖက်ပြီးတော့ကုန်းရကိုဝါလိုက်ပါတယ်အဲ့ဒီချိန်မှာတော့ဆရာလို့သူရဲ့မျက်လုံးကထူးထူးခြားခြားတောက်ပါနေပြီးခေါင်းလောင်းလေးကိုမြည်အောင်တစ်ချက်တီးလိုက်ရင်းနဲ့တပည့်ဖြစ်သူကိုခေါင်းငိမ်ခေါ်လိုက်ပါတယ်တပည့်ဖြစ်သူကဆေးလွယ်အိတ်ကိုလွဲပြီးစီဝိုင်းလေးကိုဝင်လာပြီးတော့လက်ညှိုးသာသာတော့ရှိတဲ့တန်ချောင်းလေးကိုဆွဲထုတ်ကအင်းငွေ့ချထားတဲ့တေးမှုပုံစံလက်ခတ်နဲ့တတောင်တသားလောက်အနှိမ့်အောင်ဓာတ်တစ်ချောင်းကိုလည်းထုတ်ပြီးတော့ယူလိုက်ပါတယ်ကဲကျုပ်ကတော့မကောင်းတဲ့အပတွေကိုမကောင်းသလိုစီရင်ရမှာပဲအခုချိန်ကစပြီးမဆိုင်သူတွေဖယ်ကြရှာကြမောင်ငယ်ဟော်ဒီမိစ္ဆာကောင်မိတွဲနေတဲ့တက်ဆက်ကြီးကိုဟော်ဒီအတုပါခေါင်းတလားရိတ်တန်၄ချောင်းနဲ့ရက်လိုက်စံဝါတန်ချောင်းတစ်ချောင်းရဲလိုက်တဲ့မှာမောင်မြသားစီကမကြည့်မဆန်အော်လိုက်တဲ့တနာဆိုတဲ့အတန်ထွက်ပေါ်လာပြီးတန်လေးချောင်းရိုက်ပြီးသွားတော့ဆရာဖြစ်သူကိုတပည့်ကဘယ်လိုလဲဆိုတဲ့အတိတ်ပဲနဲ့အကဲခက်ကြည့်ရှုလိုက်ပါတယ်ဆရာကတော့အချိန်ကြီးစောင့်ကြည့်ပြီးတက်ဆက်ရဲ့အနားမှာခေါင်းလေးလှုပ်ရင်းနဲ့တစုံတရာကိုရှုပ်ဖက်လို့နေပါတယ်အဲ့ဒီအချိန်မှာတော့ဘာတန်ဘက်မှာပေးမထားတဲ့တက်ဆက်ကတက်ပြားဟာတပြေးပြေးအက်လာပြီးတော့ကြက်တီရဲ့ကိမဲလာတဲ့ငိုတန်ကြီးတစ်ခုထွက်ပေါ်လာခဲ့ပါတယ်မောင်ငယ်ကိုတင်ငိုင်းသားနဲ့ခိုးကြလိုက်စမ်းအနှဲ့ရောင်ဓာတ်ကိုလက်နှစ်ဖက်နဲ့ဇုံကန်ပြီးတော့တပည့်လို့သူမောင်ငယ်ဟာမကောင်းဆိုးဝါးတက်ဆက်ပေါ်ကိုအာရပါရခုတ်ချလိုက်ပါတယ်အဲ့ဒီအချိန်မှာတော့စိုးစိုးတုံးကကျိုးတို့ခံရတဲ့အယူမြတ်တာဟာအတန်နဲ့ကြီးနဲ့အော်ပြီးကုန်းထားလိုက်တဲ့အခါမှာတော့အချက်တက်ရှင်းအောင်ထားတဲ့ကျိုးတွေဟာ
ပြက်ထွက်လို့သွားပါတယ်။မောင်မြသားဟာသူ့တဲ့အားတန်တဲ့ကာလာသားအာကောင်မောင်းတန်ယောက်ျားတွေကိုတွန်းထုတ်ပြီးတော့တိုးလေးကိုပြေးဝင်ပျောက်ကွယ်လို့သွားပါတယ်။နောက်နေ့မှာတော့ရော်ဒိတ်ကလှေစိတ်မှာမောင်မြသားတယောက်တင်နေပြီးဆိုတဲ့သတင်းကရော်ဒန်ရှီမှာပြန့်နှံ့လို့သွားပြီးတအိမ်တယောက်ထွက်ပြီးကြည့်တဲ့အခါမှာအလောင်းသားမှာလူတွေစုယုံလို့သွားပါတယ်။ဟာသူ့ရဲ့ညာဘက်လက်ကဝဲကတိတိပါပါပြက်နေတာနော်။ဒါရင်လားသူ့ကောင်ကနှစ်ထင်နှစ်ဖက်မှာလေအပေါက်ကြီးနှစ်ပေါက်နဲ့ရင်မဲနဲ့ကျုံးမှာလေအပေါက်နှစ်ပေါက်နဲ့ဘဟုမှလွေရောဟိုစီကမောင်မြသားကိုတန်ရိုက်သွင်းပြီးတော့တက်လိုက်တာလားမသိဘူးနော်။အေးဒီကိစ္စငါတို့ဘယ်သူမှသိချာမသိနိုင်ဘူး။ကဲတကြီးအယူမြသားတော့သိပြီဗျာ။ဘယ်လိုပဲပုံစီမံမလဲဆိုတာတကြီးလိုက်ပြီးတော့ပြောပြဦး။ခိုးစရာတွေလည်းပြန်သွားပြီဆိုတော့ငါလေးဘယ်နဲ့မှမလုပ်တတ်ဘူးကွာ။မင်းတို့ဘာသာပဲကောင်းတယ်လို့ကြည့်ပြီးတော့စီမံလိုက်ကွာ။ရွာသိန်းချင်းမှာပဲမြှုပ်လိုက်ပေါ့။တကြီးမင်းတာဝန်ယူရဲဆိုရင်လည်းပြီးရမယ်။ကဲလားတောင်းစင်တို့ငါဘာလို့တော့ကြမယ်ကွာ။ရွာဆက်ကလှေစိတ်စီကိုသွားတဲ့လမ်းတစ်လျှောက်မှာစကားတွေဖုံးဖွဲ့လာပြီးတော့တကြီးကွာအင်မတန်ကက်စင်းနေတယ်။အရက်ဖိုးလေးတုံးမှုပေးတာပဲ။တော်တော်စဉ်းစားလိုက်ရတယ်။အေးလေကွာတကယ်ဆိုရင်ဘလောက်များတာမှတ်လို့မဟုတ်ပါဘူးကွာ။ तू ကလည်းအယူမြတ်တာတစ်ချင်းကသူ့သမီးရဲ့ရေးစားဆိုတော့မျက်နှာပူနေတာဖြစ်မှာပေါ့။အဲဒါကြောင့်သူယူသေးတယ်ဖြစ်နေတာ။တကယ်ဆိုရင်သူ့ရမှာလူတယောက်သေးတာပုံမှန်တိုင်းဆိုရင်တော့သူကိုယ်တိုင်တွားကြည့်ရမှာမဟုတ်ဘူးလားကွာ။ခြေလမ်းကျဲတွေနဲ့ခက်သက်သက်လှမ်းလိုက်တဲ့အခါမှာထမင်းအိုးတစ်လုံးလောက်အကျက်မှာတော့ရွာဆက်လှေစိတ်ကိုရောက်လာပြီးသူတို့တွေကကိုမြသားရဲ့အလောင်းကိုဝက်ကက်ပေါ်မရွှေတင်လိုက်ပါတယ်။ဟဲ့အောင်လေအလောင်းဆိုတာအင်္ဂါမစုံတော့မမြုပ်ကောင်းဘူးကွာ။ညာဘက်လက်ကဝက်ကဒီနားတွိုက်မှာရှိလိမ့်မယ်။ရှာစမ်းမအောင်ကွာ။အဲ့ဒီအချိန်မှာတော့သူတို့ရဲ့နှုတ်နှားစီကလေချောင်းတန်ကြီးထွက်ပေါ်လာပြီးအတန်ကကျေတဲ့ကျေလာတဲ့အခါမှာပြိုင်လို့ကြည့်လိုက်တော့ဝက်ကက်ပေါ်တင်လာတဲ့မောင်မြသားရဲ့အလောင်းကခေါင်းထောင်ကြည့်နေပြီးအကောင်ပကလေးရှိနေတဲ့ဘဲဘက်လက်ကတစုံတရာညွှန်ပြပြီးတော့ယူပြီးငါလည်းတစ်ဖက်ပြန်ယူပြီးဟမ်တိတ်တရေကလန်သားတွေဟာရွာဘက်စီကိုတိုင်ပင်စရာမလိုဘဲနဲ့ပြန်ပြေးလို့လာခဲ့ပါတယ်ချောက်ချောင်းဘက်ဟာကောင်းလာတဲ့တဲ့ရင်ကရိုးကြီးကုန်းရွာသားမကပဲရွာစဉ်တစ်လျှောက်တုံးမိလို့ပြန့်နှံ့သွားပြီးစိတ်ရွာအပိုင်စီရင်စုဝင်တကြီးအားလုံးလေရိုးကြီးကုန်းလှေစိမ်မှာစုဝေးမိပါတယ်မောင်မြသားရဲ့အလောင်းမြေကြရည်တွေတကြီးချင်းခေါင်းချင်းရိတ်ကတမ်းမနေပြီးအချိန်တွေသာကြာလာပြီးတော့ဘယ်လိုမှအဖြေကမမေရရမရှိပါဘူးတကြီးကျုပ်တို့ရွာတင်ငိမ့်မှာတော့ဒီလောင်းအမြုပ်မခံနိုင်ဘူးနော်ဖွဲ့ဝင်နေတဲ့အလောင်းဆိုရင်ရွာဒုက္ခရောက်မှာဗျဒီလိုတော့လေဘယ်ဖြစ်မလဲကွာငါတို့ရွာမှာလေအမြုပ်မခံနိုင်ဘူးရွာနာလေကွာဟုတ်တယ်ကျုပ်တို့ရွာပဲလေတေလာဖို့မစင်စားနဲ့နော်တယောက်တစ်ပေါက်ပြောရင်းနဲ့စကားတန်တွေစုညံလာပြီးဖြင်းစလူမြေကဘာအတိုင်းပဲလှိငယ်လက်စင်လှော်ပြီးစံတက်လာတဲ့ကရင်တင်နေဝတ်ထားတဲ့အဖိုးအိုတယောက်ကိုတွေ့ရပြီးတော့ပါဇက်ထဲမှာကြိုက်ထားတဲ့ဆေးတံကိုဖွာရင်လှေစိတ်ကိုစိတ်ကပ်ဖို့ပြင်လိုက်တော့ဖြုတ်ပါဒီဒီယိုမလာနဲ့လှေကက်ချင်းအထက်ဘက်မြေစိတ်ကိုသွားလိုက်ဒီမှာအာသုဘကိစ္စရှိလို့ကိစ္စမရှိပါဘူးကွယ်အဖိုးဒီယိုလာရတဲ့အကြောင်းကမောင်ရင်တို့ဒုက္ခများနေတဲ့အလောင်းကိုယူဖို့ပဲဘယ်လိုပါတီးရဘယ်လိုပတ်သက်လို့လဲလူတယောက်နဲ့တယောက်ပတ်သက်တယ်ဆိုတာဒီဘဝတင်ကာယူလားကွဒါတွေရှင်းပြနေလို့အကြောင်းကုန်စင်နေဘယ်ရှိမလဲကဲအလောင်းကမောင်ရင်တို့မြေမှာမြုပ်လို့မှမရတာကျုပ်လေးပေါ်သာတင်ပေးလိုက်ကြဒီနောက်မှာတော့အဖိုးဟာစေးတံကိုဖွာရင်းနဲ့ဘသူကုန်းမှနှုတ်မဆက်ပဲလှင်ငယ်လေးကိုလှော့ခတ်ပြီးတော့မြင်ကွင်းကနေပျောက်ကွယ်လို့သွားပါတယ်ဒါဆိုအဖိုးကဟုတ်တယ်ကွမောင်မြသားရဲ့အလောင်းကိုလှေနဲ့တည်သွားတာအဖိုးကိုယ်တိုင်ပဲဆိုပါတော့လေသူခင်ဗျာဘဝဝေကျွေးတွေကြောင့်တေးတာတော့ကြိုးကြစရာမြေတနေရပိုင်ခွင့်မရဘူးကွဒါကြောင့်အဘကကိုဩဇာတက်ရောက်တဲ့ဒေသကိုခိုးလာပြီးနေရာလေးတနေရာပေးခဲ့ရတာအတိတ်ဝေကျွေးများဒုက္ခပေးမိပြီဆိုမှဖြင့်အင်မတန်ကြောက်စရာကောင်းပါလားကွယ်ကဲအဖလည်းစကားလက်တန်ရှိနေလို့မဖြစ်ဘူးကွမင်းတို့မှလည်းခရီးဆက်စရာရှိသေးတယ်မို့လားအဖညွှန်ပြမဲ့လန်တိုင်းတိတ်မောင်းသွားရင်တော့ကော့ဂရိတ်ကို3နိုင်ခွဲလောက်ပဲကြောင်းမောင်းရလိမ့်မယ်ကဲတွားကြပြီတော့ကွယ်ဟုတ်ကဲ့ပါမတော်ခင်လေးမှာအဖကိုကြောပြစေပြည်စုံနဲ့မြက်ပွင့်ဖြူတော့မောင်နှမနှစ်ယောက်ဟာအဖရဲ့ရှေ့မှာရိုးတေးဒူးတော့ပြီးတော့ကြောလိုက်ပါတယ်အဲ့ဒီလိုနဲ့အဖညွှန်ပြတဲ့လန်တိုင်းမောင်းလာပြီးလမ်းကလိုတာထက်ပိုပြီးတော့ချုံမိလို့နေပြီးတစ်ပြင်းတွေကလည်းစိမ့်ဆူလို့နေပါတယ်ဒီလိုနဲ့ကိုရီကိုရောက်လာပြီးတံပြာဆိုင်ဖို့တင်လာတဲ့ထမင်းဆိုင်ကိုလှမ်းပြီးတော့တွေ့ရပါတယ်အချိန်ကိုကြည့်လိုက်တော့12နာရီလောက်ရှိပြီဆိုတော့မနစ်ကစားထားတဲ့ကောင်းချင်းပုံးကလည်းအစာကြေသွားခဲ့ပါပြီအကိုဟိုကထမင်းဆိုင်မှာပဲနေ့လည်စာစားရအောင်လေစားလေညီမလေးရဲ့အကိုလည်းဖိုက်စားပြီကွာအဲ့ဒီလိုနဲ့မောင်နှမနှစ်ယောက်လည်းပစုံကြုံနဲ့ထမင်းတစ်ပွဲစားပြီးတဲ့အခါမှာဆိုင်ရှင်လူဝါကြီးက
ရှင်ရွေးချက်နဲ့အချိုတေးရအောင်ထင်းညက်လာချပေးနေငါတို့ကဘယ်ရလာပြီးဘယ်ကိုသွားမှလဲကွယ်အစတုန်းကတော့မြောက်ပြည်ဘက်ကိုသွားမို့ဖန်မာစောင့်နေတဲ့မိတ်ဆွေစီလာတာဒါပေမဲ့ဗျာဖြစ်ပုံကစစ်တောင်းတရားစင်းမှာလမ်းမပြီးတော့ငကိုစည်းဆိုတဲ့ရွာလေးကိုရောက်သွားလို့မောင်ရင်ဟာကဟုတ်လို့လားကွယ်ဒီနီးနားတစ်ဝိုက်မှာငကိုစည်းဆိုတဲ့ရွာရှိတယ်လို့ဘယ်သူကမှပြောလိုက်လို့တော့ပြောတာမဟုတ်ဘူးဗျရောက်ကိုရောက်ခဲ့တာအဲ့ဒီကအဖိုးပတ်စံစီမှာတညတဲပြီးတော့သူလမ်းညွန်လိုက်လို့စိုက်စိုက်မြဲမြဲရောက်လာခဲ့တာဟာစောတန်းတွေတော့နော်ဘောဝါတို့လာပါဦးကွာဒီမှာဖိုးပတ်စံကိုတွေ့ခဲ့တယ်တဲ့နေစမ်းမောင်ဖိုးပတ်စံနဲ့တွေ့ခဲ့တယ်ဆိုတာနဲ့ခမောင်းတော့ဘာလို့ဒီလောက်အံ့ဩသွားလဲမအံ့ဩပဲနေမလားဗျဖိုးပတ်စံဆိုတာလွန်ခဲ့တဲ့နှစ်ပေါင်း80လောက်တည်းကထွေရက်ပေါက်သွားတဲ့ကရင်လူမျိုးသူတော်စင်ကြီးလေဗျာအဲ့ဒီလိုနဲ့ထမင်းဆိုင်ပိုင်ရှင်ကရင်လူဝါကြီးကကရင်အမျိုးသားတို့လေးစားကြည်ညိုရတဲ့စိုးစာဖိုးဝါလို့ခေါ်တဲ့ဖိုးပတ်စံရဲ့အကြောင်းကိုအသေးစိတ်ပြောပြပါတယ်1912ခုနှစ်အသက်80ရွယ်မှာဖိုးပတ်စံကညောင်လေးပင်ဖရိုရွာကြီးမှာထူးထူးဆန်းဆန်းနဲ့ညအခါပျောက်ဆုံးပြီးတော့ထွေရက်ပေါက်သွားတဲ့အကြောင်းကိုမြက်ပွင့်ဖြူဟာပါဇက်အဟောင်းသားနဲ့နားထောင်လို့နေမိပါတယ်ပြည်စုံကတော့တနည်းနဲ့တညစာကြုံတွေ့ခဲ့ရတဲ့ထူးဆန်းလာတဲ့နေမြေတနေရာနဲ့မယုံကြည်နိုင်ကြအတွေ့အကြုံတွေကိုဝေခွင့်မရစွာတွေးဆရင်းနဲ့အသားရည်ကြည်ဖန်ဖန်နဲ့အဖားပတ်စံဆိုတဲ့သူကိုသာပြန်လေပုံဖော်ကမြင်အောင်နေမိပါတယ်ပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူသရိုးတေစာရဲ့တင်ញိုင်တက်ဆက်ဆိုတဲ့ဇလန်လေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လေခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလန်လေးကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြီးစီးပွားလည်လာပါများတိုးတက်ကြီးပွားကြပါစေဗျာ